င်္ဂလာပါရှင်2015ခုနှစ်နိုဝင်ဘာလ4ရက်ဗုဒ္ဓနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RF ရဲ့ရုပ်မြင်သံကြားစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ကျွန်မဟိမာဆိုပါ RFA စီစဉ်တွေကိုမြန်မာစံတော်ချိန်ည8:00နာရီကနေ9:00နာရီအထိ10:00နာရီကြာတင်ဆက်သွားမှာဖြစ်ပါတယ်ဒီကနေ့သတင်းတွေထဲမှာကိုကိုကျွန်းမဲဆန္ဒနယ်ကပြည်သူတွေအကြောက်တရားခင်းခင်းနဲ့မဲပေးကြဖို့ဒေါအောင်ဆန်းစုကြည်ကတိုက်တွန်းလိုက်တဲ့သတင်းသူရအူရွှေမန်ကိုပါတီကထုတ်ပယ်လိုက်ကြောင်းကောလာဟာလာတွေသတင်းတွေထွက်ပေါ်နေတာတွေကိုကြက်ခိုင်ဖွံ့ဖြိုးရေးပါတီကတရားဝင်တုံ့ပြန်လိုက်တဲ့သတင်းသမရဦးသိန်းစိန်ရဲ့နေခီးစဉ်တွေမှာကြက်ခိုင်ဖွံ့ဖြိုးရေးပါတီအတွက်မဲဆွယ်ရာရောက်နေကြောင်း NLD ပါတီကကော်မရှင်ကိုတိုင်ကြားလိုက်တဲ့သတင်းအစရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်အဲဒီနောက်မှာတော့တာဂီတာမြို့နယ်မှာဓာတ်ခုတ်ခံရလို့ဒဏ်ရာရခဲ့တဲ့ NLD ကိုစလေလောင်းဦးနိုင်ငံလင်းရဲ့မဲဆွယ်စီယုံပွဲSNLD ပါတီရဲ့တောင်ကြီးမျိုးကမဲဆွယ်ပွဲမော်မျိုးသားပါတီရဲ့မော်လမြိုင်မျိုးကမဲဆွယ်ပွဲ NLD ပါတီနာကသူရဦးတင်ဦးရဲ့ကြောက်ဖြူမျိုးမဲဆွယ်ပွဲအစရှိတဲ့သတင်းပေးပို့ချက်တွေနဲ့အတူလက်ဘရောင်းတောင်ဆန္ဒပြပွဲမှာပါခဲ့လို့အဖမ်းခံရပြီးတော့ဒီကနေ့ရုံးထုတ်လာတဲ့ဖြူမျိုးနဲ့တသီးပုဂ္ဂလကိုယ်စားလှယ်လောင်းဒေါက်တာမြတ်နုခိုင်နဲ့တွေ့ဆုံမေးမြန်းချက်တွေကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်အဲဒီနောက်မှာတော့ချင်းတိုင်းသားဘာသာစီစဉ်ကိုလည်းပြည်သက်တွေရှုစားမှာပါဒီကနေ့တော့ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်မိမိတဦးတယောက်မဲမပေးလို့ဘာမှမဖြစ်ဘူးလို့စိတ်ထဲမှာမထားကြပဲအကြောက်တရားကင်းကင်းနဲ့မဲထဲကြဖို့မဲတမဲချင်းစီဟာတန်မိုးရှိကြောင်းအထူးသဖြင့်ကိုကိုကျွန်းမှာနေထိုင်ကြတဲ့သူတွေရဲ့မဲတမဲချင်းစီဟာတန်မိုးကြီးကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကပြောလိုက်ပါတယ်ကိုကိုကျွန်းမှာနေထိုင်ကြတဲ့မဲဆန္ဒရှင်ပြည်သူတွေကိုဗီဒီယိုကတဆင့်ဒီကနေ့ပြောကြားခဲ့တာဖြစ်ပါတယ်။ကိုကိုကျွန်းကိုသူကိုယ်တိုင်မလာနိုင်တဲ့အတွက်ဝန်내ချောင်းနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ကိုကိုကျွန်းကနေရှင်ပြိုင်နိုင်တဲ့အပေါ်ကျေနပ်မိချောင်းလဲဒေါအောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်ရှင်။ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌရာဒူးကနေဖေရှားခံခဲ့ရတဲ့သူရဦးရွှေမန်းကိုပါတီဝင်အဖြစ်ကနေထုတ်ပယ်လိုက်ကြောင်းသတင်းတွေထွက်ပေါ်နေတာဟာမဟုတ်မှန်ကြောင်းပါတီပြင်ကြားရေးတာဝန်ခံတဦးဖြစ်တဲ့ဦးကျော်သူရက RFA ကိုဒီကနေ့ပြောကြားလိုက်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့ပြည်ရင်းပြည်ပသတင်းဌာနတွေကဟင်္သရာမြို့နယ်မှာစီယုံရေးဆင်းနေတဲ့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီပူရဲဥက္ကဋ္ဌဦးထေးဦးကိုမေးမြန်းရမှာတော့ပါတီအတွက်အလုံးမလုံတော့တဲ့လူတဦးဟာပါတီမှာဆက်ပြီးမနေသင့်တော့ကြောင်းလွန်ခဲ့တဲ့2ရက်လောက်အထိတော့သူဟာပါတီဝင်တဦးဖြစ်နေသေးတဲ့အကြောင်းဖြေကြားခဲ့တယ်လို့သိရပါတယ်။ဟိုဒီနေ့ဘယ်နဲ့မလို့လွန်ခဲ့တဲ့2ရက်လောက်မှာတော့သူပါတီဝင်ပဲနော်ဒါကျွန်တော်ဒီဥစ္စာကိုခင်ရုပ်သိတဲ့အတိုင်းပဲကျွန်တော်သိတယ်။ဒါပူရဲဥပဒေတရားအနေနဲ့လုံးလို့ရတာမဟုတ်ဘူး။ဒါဘိုလ်လုံးဆောင်ဖွဲ့တို့နော်သူ့ရဲ့ကော်မတီတွေအများကြီးရှိပါတယ်ဒီဥစ္စာတွေဘုံလုံးနဲ့ဆုံးမြောက်မှာပေါ့နော်။သူရဦးရွှေမန်းကိုပါတီကထုတ်လိုက်ပြီးဆိုတဲ့သတင်းဟာပြည်ရင်းထုတ်သတင်းကြားနယ်တစောင်ကစတင်ဖော်ပြခဲ့ပြီးအင်တာနက်လူမှုရေးကွန်ရက်တွေမှာပြန့်နှံ့လာတာဖြစ်ပါတယ်။သူရဦးရွှေမန်းဟာပြီးခဲ့တဲ့ရက်ပိုင်းကသတင်းတောက်တွေနဲ့တွေ့ဆုံရမှာပါတီတွင်သဘောထားကွဲလွဲမှုတဦးတယောက်သဘောထားနဲ့ပါတီသမရလောင်းပြောဆိုနေမှုတွေကိုဝေဖန်ခဲ့သလိုကြံ့ခိုင်ဖွံ့ဖြိုးရေးပါတီအတွင်းမှာဒီမိုကရေစီရှေ့တင်ကြောင်းလည်းပြောကြားခဲ့ပါတယ်ရှင်။သမရဦးသိန်းစိန်ဟာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ဆန့်ကျင်နေတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနိုဝင်ဘာလ2ရက်နေ့နေဆွဲနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုစာရေးသားတိုင်ကြားလိုက်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေမှာဖော်ပြထားတဲ့သမရနဲ့ဒုတိယသမရဟာကိုယ့်ရဲ့ပါတီလုပ်ငန်းတွေမှာစောင့်ရွက်ခြင်းမပြုရဆိုတဲ့ပုံမှန်64နဲ့65ကိုချိုးဖောက်တာတွေ့ရတဲ့အတွက်တိုင်ကြားလိုက်တာလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုံးမှုဆောင်ကော်မတီဝင်ဦးဝင်းမြင့်က RFC ကိုပြောပါတယ်။ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌအဖြစ်ဆက်ရှိနေတဲ့သမရဦးသိန်းစိန်ဟာအောက်တိုဘာလနဲ့နိုဝင်ဘာလအတွင်းသွားလာခဲ့တဲ့စကိုင်းတိုင်းမန္တလေးတိုင်းပဲခူးတိုင်းနဲ့တနင်္သာရီတိုင်းခရီးစဉ်တွေမှာပါတီလုပ်ငန်းတွေဆောင်ရွက်ခဲ့တာတွေ့ရတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကထောက်ပြပြောဆိုထားပါတယ်ရှင်။သမရဦးသိန်းစိန်ဟာမကွေးတိုင်းမင်းမှုမြို့ကိုဒီကနေ့မနက်ပိုင်းကသွားရောက်ခဲ့ရမှာကြိုဆိုရေးရင်နှန်းတွေမှာသမရဦးသိန်းစိန်ပါတဲ့သမရဦးသိန်းစိန်ပါတီချင်းသိတဲ့စိတ်ကိုထောက်ခံမဲပေးကြဆိုတဲ့စာရန်ပါတဲ့စတစ်ကာတွေကိုတုံးထားတာတွေ့ရပါတယ်။ဒီကြောင့်အပြည့်စုံကိုမကွေးမြို့အခြေဆိုင် RFA သတင်းတော်ကိုစောတူးကသတင်းပေးပို့ထားပါတယ်ရှင်။ဝေးတိုင်းကိုလာရောက်မဲ့နိုင်ငံတော်သမရဦးသိန်းစိန်ကိုကြိုဆိုမဲ့မင်းမှုမြို့ကကြံ့ခံရေးရင်နှန်းမှာသမရဦးသိန်းစိန်ပါတီချင်းသိတဲ့စိတ်ကိုထောက်ခံမဲ့ပေးကြဆိုတဲ့စာရန်ပါစတစ်ကာတွေကတ်ထားတာကိုတွေ့ရပါတယ်။ဒီလိုတုံးတုံးတာဟာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ညီညွတ်မှုမရှိဘူးလို့ပြောပါတယ်။သမရဦးသိန်းစိန်ပါတီရှင်တဲ့တစိုက်ကိုထောက်ခံမဲပေးကြစို့ဆိုတာအဲ့တော့ပြဿနာကဘာလဲဆိုတော့
ဘာလို့ကျန်ဥရမှာလဲပါပါတယ်သမရယာရုကိုယူလိုက်ပြီဆိုတဲ့ပြိုင်နဲ့ထဲပါတီရဲ့တောင်းဝန်တွေထွက်ရွက်ခြင်းမရှိရတော့ဘူးပါတီကနေနှုတ်ထွက်ရမယ်လို့ဒီလိုဆိုထားတယ်အခုသမရယာရုလည်းလက်ကင်ထားသေးတယ်ပါတီရဲ့ဥက္ကဋ္ဌအဖြစ်နဲ့လည်းတောင်းဝန်ယူရလို့ဆိုနေပြန်တယ်အဲ့တော့အပြင်တခါသမရဦးသိန်းစိန်ရဲ့ပါတီလို့ဖြစ်နေပြန်နေပေါ့ဒါဖွဲ့စည်းပုံချေဥရင်းနဲ့ညီညွတ်ချင်းမရှိတဲ့အချက်လို့ကျွန်တော်ကတော့တွေးရှိရပါတယ်ပါတီဝင်နေနေတဲ့ကတော့ဦးသိန်းစိန်ဟာကြံ့ခံဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဖြစ်တဲ့အတွက်ပါတီနဲ့သမရခွဲခြားလို့မရဘူးလို့ပြောပါတယ်ဆိုတော့ကျွန်တော်ပါတီဥက္ကဋ္ဌဦးသိန်းစိန်ဖြစ်တဲ့အတွက်ဦးသိန်းစိန်ကြံ့ခံဖွံ့ဖြိုးရေးပါတီကလည်းဦးသိန်းစိန်နဲ့ခွဲလို့မရလို့ကျွန်တော်ဦးသိန်းစိန်ပါတီလို့ဖြစ်သွားတာပါငကိုရတဲ့ဦးသိန်းစိန်ကျွန်တော်ပါတီဥက္ကဋ္ဌပါတော့နယ်တွေမှာတော့ကျွန်တော်တို့ဒီနောက်ပိုင်းပေါ့ကျွန်တော်တို့ပထမမသိခင်တော့ဟိုတချို့ရေးရင်လာတယ်ရှိတာပေါ့ခုနောက်ပိုင်းကျတော့လူတွေကတကယ်လှုပ်ဆောင်ချက်ကလေးတွေသမ္မတကြီးရဲ့စေနာကငင်းကြိုင်းဖော်ဆောင်မှုတွေတော့မျိုးပါသာသနာဆောက်ရှောက်ရေးကိုသူတို့အတိမတ်ပြုတဲ့ဟာတွေအဲ့ဒါတွေကိုကြည့်ပြီးတော့ယုံကြည်ပြီးတော့သမ္မတကြီးပဲဆက်လက်အားပေးမယ်ဆိုဆုံးဖြတ်ထားကြတာပါတန်ခိုင်ဖွံ့ဖြိုးရေးပါတီအနေနဲ့လာမယ့်ရွေးကောက်ပွဲမှာယာကန်တို့90ကျော်အနိုင်ရနိုင်တယ်လို့ပါတီဝင်အချို့ကခံမှန်းပြောဆိုခဲ့ပါတယ်ခင်ဗျာ RFA ရုပ်မြင်သံကြားစီစဉ်ကသတင်းတွေကိုဆက်ပြီးထုတ်လွှင့်နေပါတယ်မြန်မာနိုင်ငံမှာကျင်းပမဲ့ရွေးကောက်ပွဲဟာနိုင်ငံသားတွေရဲ့အခွင့်အရေးဖြစ်တဲ့အစိုးရတရက်ကိုလွတ်လပ်စွာရွေးချယ်တင်မြှောက်ခွင့်စိတ်သုံးနေတဲ့အတွက်အခြေခံအားဖြင့်ချွင်းချက်အားနည်းနေတယ်လို့အမေရိကန်အခြေစိုက်လူခွင့်ရေးစောင့်ကြည့်လေလာရေးအဖွဲ့ HRW ကဒီကနေ့ဝေဖန်ပြောကြားလိုက်ပါတယ်။လွတ်လပ်တဲ့ရွေးကောက်ပွဲကော်မရှင်မရှိတာအစိုးရပိုင်းသတင်းမီဒီယာတွေကိုလက်ရှိအာဏာရပါတီကချုပ်ကိုင်လွှမ်းမိုးထားတာလွှတ်တော်ရဲ့25ရာခိုင်နှုန်းကိုစစ်တပ်ကအလိုအလျောက်ရယူထားတာမဲဆန္ဒရှင်မှတ်ပုံတင်ရမှာလူမျိုးဘာသာခွဲခြားမှုရှိတာလူမျိုးစုဘာသာအပေါ်အခြေခံပြီးတော့မဲပေးခွင့်ပယ်ဖြတ်ခဲ့တာအစရှိတာတွေဟာဖွဲ့စည်းပုံနဲ့နီးစနစ်ပိုင်းအရာပြဿနာတွေရှိနေတဲ့အတွက်မြန်မာရွေးကောက်ပွဲဟာလွတ်လပ်မှုနဲ့တရားမျှတမှုကင်းမဲ့နေတဲ့အကြောင်းလဲ HRW ရဲ့ဒီကနေ့အကြေညာချက်မှာဖော်ပြထားပါတယ်ဒါပြင်ရွေးကောက်ပွဲလုံထုံးလုံနည်းတွေမှာပါတီတွေအချင်းချင်းအငင်းပွားမှုတွေကိုဖြေရှင်းဖို့တင့်တင့်တယောက်ပတ်တဲ့လုပ်ငန်းစဉ်တွေမရှိပဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကသာတင့်တော်တယ်လို့ခုံရုံးဖွဲ့စစ်ဆေးနေတာနောက်ဆုံးဆုံးဖြတ်ချက်ကိုတရားဥပဒေနဲ့ထိန်းကွက်ကြီးကျဲတဲ့အဖွဲ့အစည်းလဲကင်းမဲ့နေတယ်လို့ HRW အဖွဲ့ကထောက်ပြထားပါတယ်ရှင်လာမယ့်ရွေးကောက်ပွဲအပြီးညွန်မောင်းအစိုးရဖြစ်ပေါ်လာခဲ့မယ်ဆိုရင်လွှတ်တော်တွင်25ရာခိုင်နှုန်းရှိတဲ့တပ်မတော်သားတွေထောက်ခံတဲ့ပါတီနဲ့သာပူပေါင်းမယ်လို့အမျိုးသားဒီမိုကရေစီအင်အားစု NDF ပါတီကပြောလိုက်ပါတယ်။ရန်ကုန်မြို့အော့ချေဟိုတယ်မှာကျင်းပတဲ့နိုင်ငံရေးပါတီခုနှစ်ပါတီတွေ့ဆုံပွဲမှာ NDF ပါတီအတွင်းရေးမှူးဦးနေမျိုးကျော်ကပြောဆိုလိုက်တာပါ။ဒီပွဲကို NLD ပါတီ၊ကျန်းခိုင်ဖွံ့ဖြိုးရေးပါတီ၊အမျိုးသားဒီမိုကရေစီအင်အားစု NDF နဲ့အမျိုးသားတိုးတက်ရေးပါတီတို့တက်ရောက်ပြီးရွေးကောက်ပွဲအလွန်ပါတီရဲ့မူဝါဒတွေကိုရှင်းလင်းပြောပြခဲ့ကြတာပါ။ NLD ပါတီကိုကိုစားပြုတက်ရောက်လာတဲ့ဒေါက်တာစိုးဝင်းကတော့ရွေးကောက်ပွဲနောက်ပိုင်း NLD ကအစိုးရဖွင့်နိုင်ခဲ့ရင်အာဏာလွှဲပြောင်းတဲ့နေရာမှာညင်သာအောင်မူဝါဒချမှတ်ထားပြီးဖြစ်တယ်လို့ပြောပါရယ်ဒီတွေ့ဆုံပွဲကိုတိုင်းရင်းသားစီးလုံးညီညွတ်ရေးပါတီလူ့အောင်သစ်ပါတီနဲ့ဒီမိုကရေစီပါတီသစ်အစရှိတဲ့ပါတီတွေကတော့တက်ရောက်ခြင်းမတွေ့ရပါဘူးရှင်ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါအခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရန်ကုန်တိုင်းတာဂီတာမြို့နယ်မဲဆန္ဒနယ်မှာရွေးကောက်ပွဲဝင်မဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွှတ်တော်ကိုယ်စားလှယ်လောင်းတွေဟာစိုက်ကားအစီအစဉ်300ကျော်နဲ့ဒီကနေ့မဲဆွယ်ဆင်းရုံးခဲ့ပါတယ် RFA သတင်းတော်ကိုအောင်သိန်းခါကတင်ပြထားပါတယ်ရှင်တာဂီဒာမြို့နယ်မှာဒီကနေ့နိုဝင်ဘာလ4ရက်နေ့မဲဆွယ်စည်းရုံးရင်းဆင်းရမှာအကြမ်းဖက်တိုက်ခိုက်ခံခဲ့ရတဲ့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးနိုင်ငံလေးလည်းပါဝင်ခဲ့ပါတယ်။ဦးနိုင်ငံလေးဟာအော်တိုဘာလ29ရက်နေ့ညတာဂီဒာမြို့နယ်မှာမဲဆွယ်စည်းရုံးရင်းဆင်းချိန်ဓားနဲ့ခုတ်ခံရပြီးဖြစ်ပါတယ်။ဒါကျွန်တော်တို့ပြောမှမဟုတ်ကျွန်တော်အစိုးရအနေနဲ့ဒါစီးစင်းတကြဥပဒေစိုးမိုးရေးလောက်ရမှာပါ။ဒါ UEC တကူတည်းတာဝန်ရှိတာမဟုတ်ဘူးဗျာ။ဒါကကျွန်တော်တို့တရားဥပဒေစိုးမိုးရေးမှာတကယ်အဓိကတာဝန်ရှိတဲ့အုပ်ချုပ်ရေးရဲ့ကျွန်တော်တို့နောက်ပြီးတော့ပြည်သေးရေပေါ့နော်နောက်ပြီးတော့ဂျူးစီပေါ့ဒါရုပ်ောက်ဝင်တဲ့ပတ်သက်လို့တို့တွေညီညွတ်နေသူတို့အလုပ်လုပ်ရပါမယ်ဘယ်လိုရေးမချတာကတော့ကျွန်တော်တို့
ဟိုဘယ်လိုပြောရမလဲဒါအခုမှမဟုတ်ဘူးဗျာအဲ့ဒီနဲ့ပတ်သက်ဒီတိုင်းပဲလုပ်နေတာเนาะဒါပေမဲ့ကျွန်တော်တို့ကတော့စိုးရိမ်မှုမရှိပါဘူးဒါသူတို့ကပို့ပြီးတော့အောင်မြောင်လုပ်သေးတယ်လို့ဖြစ်တယ်ဟာအဓိကတော့အဲ့ဒီကိစ္စဖြစ်သွားတော့ကျွန်တော်တို့အနေနဲ့စိတ်ပူရတာပေါ့ဗျာအဓိကတော့နောက်ပိုင်းဘာတွေထပ်ပြစ်လာမလဲဆိုတော့ရွက်ောက်ပွဲနီးလာပြီဆိုတော့ပေါ့နော်ပို့ပြီးစိတ်ပူရတဲ့အပိုင်းနေရှိတယ်လုံချွေနဲ့ပတ်သက်လို့လည်းကျွန်တော်ပို့ပြီးတော့ပေါ့နော်လုံချွေအင်အားပို့ပြီးချရတာရှိတယ်အဲ့လိုလုံချွေချတဲ့ခါကျွန်တော်ဟိုလည်းမြင်ပါပါအခုတောက်လျှောက်ပေါ့နော်လုံချွေပို့ချရတဲ့ကျွန်တော်ပြည်သူနဲ့ကျွန်တော်အားမှာစီးတစီးချသလိုဖြစ်နေတော့လည်းတော့ပြည်သူနဲ့တသားတဲ့ပုံစံမျိုးတော့မဖြစ်တော့ဘူးပေါ့အရင်တော့အဲ့ဒီခက်ခဲတစ်ခုရှိရပါဗျာเนาะပြီးတော့ကျွန်တော်တို့ကညနေပိုင်းဆိုလို့ရှိရင်ကျွန်တော်ကလုံချုံရေးချောင်းဖို့လို့အချိန်ရကြတော့ကျွန်တော်လိုတဲ့အချိန်တိုင်းတာဒီမဟုတ်တော့ဘူးဒီကျွန်တော်6နာရီလောက်ဆိုရင်ကျွန်တော်ကလုံချုံရေးချိန်ရဖို့ကျွန်တော်ဖျက်ဖျက်ပြီးတင်လိုက်ရတဲ့ခါကျတော့ကျွန်တော်ကမိတ်လုပ်တဲ့အချိန်ရတော့လည်းနေသွားတာပေါ့ဟုတ်ဒီနေ့မဲဆွဲစီယုံရေးမှာစိုက်ကားအစီးရေ300ကျော်နဲ့စပိန်အစီးရေ20လောက်ကလည်းမဲဆွဲစီယုံရေးမှာပါဝင်ခဲ့ပါတယ်တာဂီတာမျိုးနဲ့မဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဆောင်ဒေါက်တာဖြိုးဝရောင်အမျိုးသားလွှတ်တော်မှာဦးတန်းစိုးတိုင်းဒေသကြီးလွှတ်တော်မှာတော့ဦးနိုင်ငံလင်းနဲ့ဒေါက်သက်သားနွယ်ဝင်းအပြင်ကရင်တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်ရခိုင်တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်နေရာတွေမှာလည်းဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာကိုအောင်သင်္ခါတင်ပြခဲ့တာပါရှင်NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်နာဂသူရဦးတင်ဟူဟာရခိုင်ပြည်နယ်ကြောက်ဖြူမြို့မှာ NLD ပါတီရွေးကောက်ပွဲအောင်နိုင်ရေးအတွက်မဲဆွဲစည်းရုံးခဲ့ပါတယ်။ RFA တတင်းနာကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်။မြူသားတီမိုကရေစီအဖွဲ့ချုပ်နာဂဦးတင်ဦးနဲ့ဟာသအမှုပညာရှင်အမြင့်တာတို့ဟာရွေးကောက်ပွဲအောင်နိုင်ရေးမဲဆွဲစည်းရုံးပွဲကိုကြောက်ဖြူမြို့နယ်နိုင်တင်အနီးကသာသနာပိတ်ပံမှာကျင်းပခဲ့တာဖြစ်ပါတယ်။ရခိုင်ပြည်နယ်ရဲ့ခေါင်းဆောင်ကိုဒေသခံတွေကရခိုင်တိုင်းရင်းသားဖြစ်စေခြင်းနဲ့ဆန္ဒရှိတာကြောင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ရခိုင်တိုင်းရင်းသားကိုယ်စားလှယ်တွေကိုတော်တော်များများရွေးချယ်ထားကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ငံကဦးတင်ဦးကပြောပါတယ်။ဒီရခိုင်ပြည်နယ်မှာဆိုရင်ခင်ဗျားတို့ကြောက်ရနေတဲ့ခေါင်းဆောင်အကြီးအကဲအဆုံးသူပါခင်ဗျားတို့ဆန္ဒအရာခိုင်အမျိုးသားဖြစ်ရမယ်ဆိုရင်တကယ်လို့ဖြစ်အောင်ခင်ဗျားတို့ကကျွန်တော်ပြောနေတဲ့သဘောထားမျိုးရှိရတယ်။ဒါရောကျွန်တော်တို့ရွေးတဲ့ပုံစံမှာလည်းအဲဒီလိုလုပ်ရတယ်ကျွန်တော်များများသိရတယ်။ဒီပါတဲ့ဒီမော်ဝေးဒီပြောင်းစုခိုင်းတဲ့တော့ကျွန်တော်တို့ဘဝတွေအားလုံးဘဝပေါ်မှာဖြစ်ပါတယ်။ဒီလိုဘဝပေါ်ရအောင်ဆိုတာလည်းလုံနဲ့တိုင်တယ်မဲ့သူကောင်းတဲ့အရာဖြစ်မယ်အဖက်ကြီးတို့ပါဝင်ပြီးတော့ဆောင်ရင်အားလုံးအားလည်းဆောင်ရမယ်ဖြစ်တယ်။ဒါပါလဲသူတို့ဒီနေ့ကြည့်ရတယ်မဲ့ကျွန်တော်တို့သိခါတပါးဒီတပါးရဲ့တော့အမြတ်တဲ့လို့ပြောကြုတ်ပြီးကျွန်တော်တို့အားလုံးအားလုံးတို့ဖြစ်နေတဲ့ပါတီဖြစ်အပ်စ်ဆောင်တော့ဆောင်နေကြတာဘလို့ဒီနေ့ဒီမှာအကြည့်ကိုလည်းအားလုံးကျွန်တော်တို့ပါဝင်ပြီးတော့ပြည်ပြည်ဆိုင်ဆိုင်အားလုံးတို့ထပ်ပြီးတော့ပြည်သူတွေပါဝင်ကြောင်းလဲဖို့ခြင်းရပါပါဘီအမှန်ရကြောင်းလဲဖို့ပြည်သူအားလုံးအနေနဲ့မဲပေးတဲ့နေ့မှာအားနာတာတွေကြောင်ရွံ့တာတွေမရှိပဲမဲပေးဖို့လိုအပ်ပြီးတချို့ကပီးကန်းတာတွေရှိရင်လည်းယူလိုက်ပြီးတာတူးခေါ်ပေးလိုက်ဖို့ကိုဥတင်ဦးကပြောပါတယ်ပြည်သူလူတရားလုံးကတကယ်အရေးကြီးတဲ့မဲပေးတဲ့နေ့မှာမကြောက်မရွံ့မကြုံပတ်လို့ပဲနဲ့ပေးတယ်ဖို့လိုရဲနောက်ပြောလည်းပဲဘိုးလူအားနာဒီလူအားနာအော်ဟာကိုဒါလေးသူကသွေးသွေးထားတာပဲအားမလာပါနဲ့ပေးရတယ်ဗျာအလိုပါလို့လေယူပါအတော်လူတိုင်းမှာတော့ယူတော့ယူတော့ကိုယ်လိုက်ပြီးတော့ဒါကိုသူရဲ့ကြားလို့သောတာပီသာဓုသာဓုသာဓုလိုက်တချို့ပုံကိုယ်တွေနဲ့ Facebook လူမှုကွန်ရက်မှာဒေါန်ဆန်းစုကြည်ကိုဝေဖန်နေတာတွေဟာမဟုတ်မှန်ကြောင်းဟာသအမှုပညာရှင်ဦးမြတ်တာကပြောပါလေတက်တော်ကိုယ်တွေအားလုံးကိုတိုင်းနေပြီးဝေပြီးရင်းချတဲ့ခြေကကျွန်တော်ဟုတ်တမှုကလေးကလေးဝမင်းကြီးအဲ့ဒီရက်ကလာပြီးပြောတယ်ရောက်ခဲ့ပါအဲ့ဒီမှာတက်တော်ကိုယ်တွေဖိုက်လိုက်တာပါအားလုံးကဒုက္ခပါလာတိုင်းရင်းသားကြည့်လားအားလုံးကဒုက္ခပါလာတိုင်းရင်းသားဖြစ်နေတော့တော့ကိုယ်မျိုးကြည့်တယ်လို့လည်းသိဆိုပြီးပါတော့မလို့ဘုရားပြောနေတယ်မနေ့တော့အောင်ဆန်းစုကြည်တာဖြစ်သွားရင်ဘာတိုင်းကြီးဖြစ်တယ်ညာတိုင်းကြီးဖြစ်တယ်ကျွန်တော်တို့လူပြည်သားတွေရဲရဲကြီးခရီးပေးတဲ့ဘုရားပါလာတိုင်းကြီးဖြစ်ပြန်ကြောက်ဖြူမျိုးနဲ့မျိုးသားလွှတ်တော်ကိုယ်တည်းလောင်ဦးခင်မောင်ဖြူကသူ့အနေနဲ့ရွေးချယ်ခံရရင်အခရီးတရားကင်းအောင်တောင်းရွက်သွားမှာဖြစ်ကြောင်းပြောပါလေကျွန်တော်တို့ဘုရားတမန်ကြီးစီဖတ်လို့ဘာဖြစ်ဒီကျွန်တော်တို့တော့ကိုယ်စားလှယ်ဖြစ်ခဲ့အာဂတိမြာလေးပါကိရှင်အောင်ကျွန်တော်နေထိုင်ပါအချက်ကိုလည်းအာဂတိမြာလေးပါ
ောက်ပြူမျိုးနယ်မှာကျင်းပတဲ့အဲ့ဒီမွဲဆက်စည်းရုံးပွဲကိုဒေသခံ900လောက်တက်ရောက်ခဲ့ပါလေ။မြို့သားဒီမိုကရေစီအဖွဲ့ချုပ်နိုင်ငံကဦးတင်ဦးဟာစစ်တွေမျိုးနယ်အမ်းမျိုးတွေမှာလည်းမဲဆွဲစည်းရုံးခဲ့ပြီးကျောက်ပြူမျိုးကမဲဆွဲစည်းရုံးပွဲအပြီးမှာရန်ကုန်မြို့ကိုပြန်လည်ထွက်ခွာသွားပါလေခင်ဗျာ။ RFA ရုံးမြင့်တညာစီစဉ်တွေကိုကြည့်ရှုနေရတာပါ။နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုတရားမဝင်စီတန်းလှည့်လည်မှုအစရှိတဲ့ပုံမှန်ခုနှစ်ခုနဲ့ဖန်စီထိမ့်သိမ်းခံထားရတဲ့ဖြူးမြို့နယ်မဲဆန္ဒနယ်တတိပုဂ္ဂလကိုယ်စားလှယ်လောင်းဒေါက်တာမြတ်နုခိုင်ကိုဒုက္ကုံမြို့နယ်တရားရုံးမှာဒီကနေ့ရုံးထုတ်ခဲ့ပါတယ်။ဒေါက်တာမြတ်နုခိုင်ကိုကျမတို့ RFA သတင်းတော်ကိုဖုံးမြက်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဒီလွတ်တော်ကိုယ်စားလှယ်လောင်းဒေါက်မြတ်နုခိုင်အနေနဲ့ပေါ့နော်ဒီရွက်ကောက်ပွဲဒီမှာပုံမှန်6ခုနဲ့တရားဆွဲဆိုခံထားရတယ်လို့သိရတယ်ခင်ဗျ။အဲဒီပုံမှန်တွေနဲ့ပတ်သက်ပြီးတော့ဘာဘလို့ပဲခံရတယ်ဆိုတာပတ်သက်ပြီးတော့တစ်ချက်လောက်ရှင်းပြပါခင်ဗျာအဲ့ဒီပုံမှန်6ခုကဟိုဟာအန်တီက2014ဒီဇင်ဘာ25ရက်နေ့မှာတရုတ်တန်ယုံရှိမှာလေဘရောင်းတောင်ကျင်းနီစီမံကိန်းရပ်ဆိုင်မှုအတွက်ဆန္ဒပြတယ်နောက်လဲသူမကြီးဒေါက်ခင်ဝင်းတည်ဆုံမှုအတွက်တရုတ်တန်ယုံရှိမှာအန်တီကအင်္ဂလိပ်လိုပြောဆိုပြီးတော့ဆန္ဒပြတယ်အမှုနဲ့ဆွဲခံရတယ်လို့အန်တီသိထားတယ်။ဟိုအခုလိုပေါ့နော်ဒီတရားဆွဲဆိုခံရတယ်ဆိုတော့ဒီပြောင်းစီရုပ်ကော်ကော်မရှင်အန်တီကိုလွတ်တော်ကိုယ်စားလှယ်လောင်းဖြစ်ပယ်ချလိုက်ပြီလားလွတ်တော်ကိုယ်စားလှယ်လောင်းဖြစ်ရှိနေတော့မှလားအဲ့ဒါတော့သူကစာနဲ့အတိအကျပြန်ထားတယ်အန်တီကဒီနေ့ထိလွတ်တော်ကိုယ်စားလှယ်လောင်းဖြစ်ဆက်လက်တည်ရှိနေကြတယ်။နောက်အန်တီကိုယ်စားလှယ်လောင်းလောက်ရမယ်အလုပ်တွေလည်းစီယုံရေးတွေအကုန်လုပ်လို့ရတယ်ဆိုတာကိုကော်မရှင်ကအကြောင်းကြားထားတဲ့စာလက်ခံရရှိထားတော့အန်ဒီကဒီနေ့ထိလွတ်တော်ကိုယ်စားလှယ်လောင်းမှာပဲ။ဟိုဒေါ်မြတ်နုခိုင်အနေနဲ့ပေါ့နော်ဒီပြည်တော်စုရွက်ကောက်ပွဲကော်မရှင်ကိုလွတ်တော်ကိုယ်စားလှယ်လောင်းအဖြစ်အမည်တင်သွင်းတော့မှာပေါ့နော်ဒီကိုယ်စားလှယ်လောင်းဒီဖန်ဝန်းတန်းထုတ်ခံတာပြီလားဘယ်အချိန်မှာဖန်ဝန်းတန်းထုတ်ခံတာလဲအဲ့ဒါနဲ့ပတ်သက်ပြီးတော့အချက်လောက်ရှင်းပြပါ။အန်ဒီကဟိုဒီစီတန်းလှည့်လည်တာတို့905တို့အပြစ်လို့လည်းမင်းစတဲ့အတွက်ကြောင့်ဖန်ဝန်းတန်းထုတ်တာကိုအန်ဒီအတိအကျမသိဘူး။အဲတက်ဆိုင်ရရဲစခန်းကလည်းအန်ဒီကိုစာနဲ့အတိအကျညွှန်ကြားပြီးတော့မှအဲ့လိုဖန်ဝန်းတန်းထုတ်ထားတဲ့အကြောင်းကိုအကြောင်းကြားထားတာလည်းမရှိတော့အန်ဒီကအမှုရှိရလို့လက်မခံဘူး။တီလည်းမသိဘူးတေချာဖန်ဝန်းတန်းလည်းမသိလို့ကိုစလေလောင်းကိုဝင်းလျှောက်တာပဲဖြစ်တယ်။ကိုစလေလောင်းကိုဝင်းလျှောက်တော့လည်းအန်ဒီကို CID ကလည်းစစ်တယ်။နော်စာရဖာလည်းနှစ်ခါစစ်တယ်။တောင်ကူခရိုင်ရုံးမှလည်းစစ်တယ်။နောက်တော့အန်ဒီမြို့နယ်တရားသူကြီးရှိမှလည်းကြမ်းကြင်ရတယ်အဲ့ဒီမှာပါတဲ့အချက်လက်တွေလည်းအန်တီကဟိုကြော်လွန်အောင်မြင်သွားလို့ကိုစစ်လက်လောင်းဖြစ်အန်တီကစက်တင်ဘာ28ရက်နေ့မှာတတ်မှတ်ခံရတာဆိုတော့ဝရမ်းဟိုထုတ်တယ်ပါညာအန်တီအတိအကျမသိဘူးဟုတ်ကဲ့ခင်ဗျာဟိုဆရာအန်တီပြောသလိုမတမာမှုတွေရှိတယ်နောက်ကမှမတမာမှုတွေရှိတယ်ဆိုတော့အဲ့ဒီမတမာမှုတွေကဘာတွေဖြစ်နိုင်မလဲဆိုတော့နည်းနည်းလေးရှင်းပြပါဦးအဲ့ဒီမတမာမှုကဘာတွေဖြစ်နိုင်လဲဆိုတော့အန်တီပြိုင်တဲ့ပြည်သူ့လွတ်တော်ဖြူးမြို့နယ်ဆိုတာတမလာလောင်းဖြစ်မဲ့လူတွေဒါ presidency candidate လို့ခေါ်ရတယ်။တမလာလောင်းဖြစ်မဲ့လူတွေပြိုင်မဲ့နေရာဖြစ်တယ်။အန်တီလည်းမူလပထမအနိုင်သွားပြိုင်တာတော့မဟုတ်ဘူး။ပြည်သူလူထုအတွက်အတိုက်ခံစစ်စစ်ဆိုတာခေါင်းတက်ပြီးတော့ပြိုင်ရတယ်။တက်ကိုပဲထိုးရတယ်ကွာ။တစ်ချင်းထိုးရတယ်ဆိုတဲ့သဘောမျိုးနဲ့ပြည်သူလူထုမှာအတိုက်ခံဆိုတာရှိသေးတယ်ဆိုတာအန်တီကပြချင်းလို့သွားပြိုင်တာ။ဒါပေမဲ့စီယုံရေးတဖြည်းဖြည်းဆင်းလာတဲ့အခါမှာအန်တီနိုင်ခြင်းရှိတာတော့နိုင်ငံရေးလောဘရှိတယ်လို့ပဲယူဆရမှာပေါ့အန်တီကအနိုင်ပြိုင်မှုအတွက်ပိုစူးစားလိုက်တယ်ဆိုတဲ့သဘောမျိုးတော့ရှိတယ်အဲ့ဒါကြောင့်အနိုင်ခြင်းရှိတဲ့အတွက်ကြောင့်မလို့ပြည်ရမလားအရတားအမတ်ကိုအတက်မခံမှုဆိုတဲ့ဟာကိုအန်တီကယူဆလိုက်တာပေါ့ဆက်လက်ပြီးတော့ပဲရွေးကောက်ပွဲကမတမာဘူးပေါ့ဟုတ်ကဲ့ခင်ဗျာအခုဒီရွက်ကောက်ပွဲကျင်းပဖို့ပေါ့နော်ချက်ကလည်းတိတ်မလို့တော့ဘူးဆိုတော့အန်တီကလည်းဒီမှာအမှုတစ်ဖက်ပေါ့နော်ဒီစစ်ဆေးခံရတဲ့ဆိုတော့အန်တီရဲ့ဒီချူးမြို့နယ်မဲဆန္ဒရှင်ပြည်သက်တွေကိုအနည်းနဲ့ဗမာပြောချင်လဲပေါ့တစုံတစ်ခုပေါ့ဗမာပြောချင်လဲအန်တီပြောချင်တာတော့ချူးမြို့နယ်မဲဆန္ဒရှင်တွေကအန်တီရဲ့လွတ်မြောက်မှုပါသူတို့ရဲ့မဲဆန္ဒသူတို့အသေးစားမဲတပြားပေါ်မှာအရန်ကိုအရေးကြီးတယ်အသက်ဝင်တယ်အန်တီရဲ့ကက်တင်ရှင်တွေဖြစ်တယ်ရိုးရိုးမဲဆန္ဒရှင်တွေကိုမဟုတ်ဘူးအန်တီရဲ့ဘဝတစ်ခုလုံးရဲ့ကက်တင်ရှင်တွေဖြစ်တဲ့အတွက်ကြောင့်မလို့အန်တီကိုဆက်ပြီးတော့ဝိုင်းဝန်းပံ့ပိုးပြီးတော့ဆောင်ရွက်ပေးပါလို့ပဲအန်တီကပြောချင်ပါတယ်။ကျေးဇူးပါနော်အန်တီတော့အခုလိုပြေစားပေးတော့ဟုတ်ကဲ့။ရွေးကောက်ပွဲရွေးကောက်ပွဲတဲ့ရွေးပြီးကောက်တဲ့ပွဲနမိတ်ရရွေးပြီးမှကောက်တဲ့ပွဲမှုအကျင့်စာရိတ္တကောက်သွားလို့ကတော့ဟွန်းခက်တချင်းတပုတ်လို့တေးပြီးဆရာဒီနေရာမှာတော့ပြည်သူခံတင်ပြုတ်တဲ့ကံတင့်ထန်ပြန်လာပြီတဲ့လုံးလုံးစေခံရမှာ၅နှစ်စာနော်အများချစ်တာကပြည်သူကိုအလို့ကျွေးပြုမဲ့သူတိုင်းပြည်ကိုတိုးတက်အောင်ဆောင်ရွက်ပေးနိုင်မဲ့သူဖြူဖြူမဲမဲလူတွေကလူအတ္တမပါကိုကြိုးမဖက်အများအတွက်တန်ဖိုးရှိတဲ့သူကိုရွေးပါကောက်ပါပြီးရင်တင်မြောက်ပါဒါမှရွေးကောက်ဝဲဖြစ်မှာပေါ့တင်မြောက်တာဒီတစ်ခါမှရင်တော့ဘဝင်အဆိုးနဲ့ရင်ကျိုးရမယ်မဲမဖြစ်စေချင်တာမို့ပြင်းညာနဲ့ချင်းချင်းအစင်းစင်မလိမ့်နဲ့ရွေးကောက်ပွဲကဲပြင်းမင်းက၅နှစ်စာပဲ RFA ယူမြင့်တန်ညာစီစဉ်တွေကိုကြည့်ရှုနေရတာပါ
ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီဟာရွေးကောက်ပွဲအောင်နိုင်ရေးအတွက်ဒီကနေ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မှာမဲဆွယ်စည်းရုံးရေးနောက်ဆုံးနေ့အဖြစ်ဆိုင်ကယ်ရင်းနဲ့လှည့်လည်စည်းရုံးခဲ့ပါတယ်။ဒီကြောင့်တော့ကျမတို့ RFA သတင်းနောက်မတ်သီရီမင်းစင်ကတင်ပြပါလိမ့်မယ်ရှင်။ကြံကောင်းခွန်ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီကဒီကနေ့နိုဝင်ဘာလ4ရက်နေ့တောင်ကြီးမြို့မှာနောက်ဆုံးအကြိမ်မဲဆွယ်စည်းရုံးတာဖြစ်ပါတယ်။တောင်ကြီးမြို့နယ်ကကိုစလဲလောင်း၄ဦး၊ဖိုးပုံးမြို့နယ်ပြည်နယ်မဲဆန္ဒနယ်အမှတ်1ကကိုစလဲလောင်းဦးဆိုင်ကျော်နဲ့စီဆိုင်မြို့နယ်ပြည်နယ်မဲဆန္ဒနယ်အမှတ်1ကကိုစလဲလောင်းဦးဆိုင်နောင်းတို့ပါဝင်ခဲ့ပါတယ်။ရွေးကောက်ပွဲကအရေးကြီးတယ်ဆိုတာပြည်သူတွေသိရှိနိုင်ဖို့အတွက်အခုလိုလှည့်လည်စည်းရုံးနေရတာဖြစ်တယ်လို့အမျိုးသားလွှတ်တော်ကိုစလဲလောင်းတွေကပြောပါတယ်။ဒီသူလူထုနဲ့ထိတွေ့တဲ့ချိန်မှာဂျေးရွာကိုကိုကဆင်းတဲ့ချိန်မှာဂျေးရွာကပြည်သူလူထုတွေကတော့မဲကိုထဲ့ချင်တော်ညာလဲမှန်ကန်တဲ့မဲပေးပုံပေးနီးတွေသူတို့မသိကြပါဘူးခိုင်လုံမဲနဲ့ပယ်မဲကိုတေချာရှင်ပြရပါတယ်ဂျေးရွာပြည်သူလူထုတွေမပြောပါနဲ့ဒီမျိုးပေါ်မှာနေတဲ့လူတွေတောင်မှတယောက်ကိုသုံးမဲပေးရမယ်ဆိုတာမသိတဲ့လူတွေလည်းရှိပါတယ်နိုင်ငံရေးတိတ်ဆိတ်မဝင်စားကြတာလည်းရှိမှာပေါ့နော်သူတို့ကိုပြည်သူလူထုရဲ့ရင်ထဲကမဲတပြားဘယ်လောက်အရေးကြီးတဲ့ဆိုတာကိုကလည်းရှင်းပြပေးပါတယ်ဒီမိုကရေစီခေတ်မှာမဲ96မဲနဲ့တရားမှာတရားရတဲ့လူကတော့အနိုင်ရတယ်ဆိုတော့တမဲလဲတမဲမပေါ်ဖို့သွားပြီးပေးတဲ့ကိုလိုချင်တဲ့အစိုးရကိုကိုမဲသွားပေးမှပဲလိုလားတဲ့အစိုးရတရက်ကိုရနိုင်မယ်ဆိုတဲ့အကြောင်းအရေးကြီးတဲ့အကြောင်းပြောပြပေးပါတယ်ကိုယ့်ရဲ့ကြားကောင်းပါတီအနေနဲ့ဒီတောင်ကြီးမြို့နယ်ထဲမှာဒါကတခါမှလဲကွာလဲလဲစီယုံနေဆိုတာမရှိဘူးလေဒါပထမဆုံးအကြိမ်နဲ့တစ်ကြိမ်ပဲပေါ့လှုပ်ဖြစ်မှာပါပေါ့အဲ့ဒီရွယ်ချက်ကတော့ကိုပြည်သူတွေကိုဒီကြားကောင်းရဲ့အင်အားလေးပြချင်တာရဲ့ကြားကောင်းရဲ့ logo လေးရောသတိထားမိအောင်လို့ကိုမျော်လင့်ထားတာတော့ကိုကိုကိုတော့အကုန်လုံးကတော့80ရာခိုင်နှုန်းအထက်လို့မျော်လင့်ပါတယ်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီဟာရှမ်းလူမျိုးတစ်မျိုးသားကိုစားပြုထားတာမဟုတ်တဲ့အတွက်ကြားကောင်းပါတီဟာရှမ်းပြည်နယ်မှာ80ရာခိုင်နှုန်းနိုင်ကျေရှိနိုင်တယ်လို့ကိုစလဲလောင်းတဦးကပြောပါတယ်။အဲကျွန်တော်တို့ကတော့ analysis လုပ်တာပေါ့နော်။ကျွန်တော်တို့ဒီပါတီဟိုဆာကြားကောင်းပါတီကမဲဆန္ဒနဲ့နေရာ158နေရာကျော်ပြိုင်နေကြ။အဲ့တော့ကျွန်တော်တို့ကအချမ်းမြေတွက်တာကတော့80ရာခိုင်နှုန်းနိုင်မယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရှမ်းမျိုးသားရေးတစ်ခုတည်းကိုအခြေခံတာမဟုတ်ဘူး။ရှမ်းပြည်မှာရှိတဲ့ဗမာလည်းပါမယ်၊ဓနုလည်းပါမယ်၊လာဟုပါမယ်၊ပလောင်ပါမယ်။အဲ့ဒီဟာတွေကိုအကုန်လုံးအခြေခံပြီးကျွန်တော်ပါတီတည်ဆောက်ထားတာဖြစ်တဲ့အတွက်80ရာခိုင်နှုန်းဆိုတာ 70% ဆိုတာကျွန်တော်တို့ short ပြောတယ်ပေါ့နော်။ကျွန်တော်တို့တကယ်တမ်းနိုင်နေတာ 80% လောက်တည်းရှိတယ်။ဒီကနေ့ပါတီအင်အားပြလှည့်လည်ပွဲကိုတောင်ကြီးမြို့မြို့မရက်ွက်ကြားကောင်းပါတီရုံးကနေအရှိမြို့ပတ်လန်အနောက်မြို့ပတ်လန်နဲ့ဘူကျော့အောင်ဆန်းလမ်းအတိုင်းကားအစီး50ဆိုင်ကယ်အစီး20ကျော်နဲ့လှည့်လည်စည်းရုံးခဲ့တာဖြစ်ပြီးတောင်ကြီးစီဆိုင်နဲ့ဟိုပုံးမြို့နယ်တွေကပါတီဝင်တွေနဲ့အတူအင်အား900ခန့်ပါဝင်ခဲ့ပါတယ်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီဟာရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကချင်ပြည်နယ်တွေမှာလွှတ်တော်ကိုယ်စားလှယ်စုစုပေါင်း154ဦးဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်မတ်တီမင်းစင်တင်ပြခဲ့တာပါရှင်။မွန်ပြည်နယ်မော်လမြိုင်မြို့နယ်ကနေရွေးကောက်ပွဲဝင်မဲ့မွန်အမျိုးသားပါတီလွှတ်တော်ကိုယ်စားလှယ်လောင်းတွေဟာမော်လမြိုင်မြို့နယ်ကျေးရွာတွေမှာဒီကနေ့လှည့်လည်ပြီးမဲဆွယ်စည်းရုံးခဲ့ပါတယ်။ RFA သတင်းနောက်မတ်ဝေမာထွန်းကတင်ပြထားပါတယ်ရှင်။မွန်ပြည်နယ်မှာမွန်အမျိုးသမီးပါတီ၊မွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီနဲ့မွန်အမျိုးသားပါတီဆိုပြီးမွန်တိုင်းသားပါတီ၃ခုရှိပါတယ်။အဲ့ဒီပါတီ၃ခုမှာမွန်အမျိုးသားပါတီတစ်ခုတည်းကသာမော်လမြိုင်မြို့နယ်မဲဆန္ဒနယ်ကနေရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်တာဖြစ်ပါတယ်။အန်တီတို့အောင်နိုင်လို့ရှိရင်အန်တီတို့ပြည်ညမွန်ပြည်နယ်ရဲ့ပြည်သူပြည်သားရဲ့လိုအပ်ချက်တွေကဘာလဲဆိုတော့အဂတိလိုက်စားတယ်၊မမျှတမှုတွေရှိတယ်၊တရားဥပဒေစုမမှုတရားဥပဒေနဲ့ကင်းကွာပြီးတော့ခံစားနေရတဲ့လူတွေကအများကြီးပါပဲ။မွန်အမျိုးသားပါတီဟာပြီးခဲ့တဲ့2010ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့မွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီကခေါင်းဆောင်တချို့အပြင်1990ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့မွန်ဒီမိုကရေစီအဖွဲ့ချုပ်ကခေါင်းဆောင်တွေနဲ့ပြန်လည်ဖွဲ့စည်းထားတဲ့ပါတီဖြစ်ပါတယ်။ဒီမော်လမြိုင်မဲဆန္ဒနယ်မှာဆိုလို့ရှိရင်မွန်လူမျိုးကလည်းမဲပေးနိုင်တဲ့အခြေအတွက်ကကျွန်တော်ဘက်မှာဆို 53.2% လောက်တောင်ရှိတယ်လေ။ကျွန်တော်တို့ရွေးကောက်ပွဲမှာအနိုင်ရလာမယ်ဆိုတော့မွန်ပြည်နယ်မှာဓာတ်လူညီများတဲ့အခွင့်အရေးကိုအဓိကထားပြီးတော့ကျွန်တော်တို့ဆောင်ရွက်မယ်။ကျွန်တော်တို့မြင်တာကတော့ဥပဒေနည်းဥပဒေတွေမှာလည်းဓာတ်လူညီများတဲ့အခွင့်အရေးမရှိဘူး။စီးပွားရေးတွေမှာလည်းဓာတ်လူညီများတဲ့အခွင့်အရေးမရှိဘူး။အဲ့လိုမျိုးပဲတိုင်းနာရေးတွေမှာလည်းဓာတ်လူညီများတဲ့အခွင့်အရေးတွေမရှိဘူး။
ဒီကတော့အန်ဒီတို့ကနှစ်ထောင်ရှိကိုပြင်ဆင်ပြင်ဆင်မပြင်ဆင်အသိရွေးဆွဲဒီတော့တန်းတူရဲနဲ့ကိုပိုင်ပြတ်တန်းခွေဒါအဓိကပဲပမာပြီးတော့မှကျန်တဲ့တိုင်းသားတွေနဲ့အတူတို့ပဲအန်ဒီတို့တိုင်းသားဟာလက်အပါဝင်ဖြစ်တဲ့အတွက်အကုန်လုံးဟိုပဲပေါ့အုတ်ထုတ်ရေးအာနာဟိုဥပဒေပြုရေးပြအာနာနဲ့ဟိုတရားစီရေးအာနာအဲ့ဒီအာနာသုံးရမှာဒီတိုင်းသားတွေအားလုံးဟာအတူတူကရရှိရမယ်ဆိုတဲ
ကျွန်တော်ပြောချင်တာတကယ်တမ်းကျတော့ပါတီတစ်ခုတည်းကအစိုးရဖွဲ့ဖို့စဉ်းစားတာထက်ပါတီတွေပေါင်းပြီးတော့အစိုးရဖွဲ့ဖို့မစဉ်းစားကြဘူးလားကျွန်တော်ပြောချင်တဲ့သဘောကပါတီတွေပေါင်းဦးမှာတိုင်းရင်းသားပါတီနဲ့ဒီမိုကရက်တစ်အင်အားစုတွေပေါင်းပြီးတော့ကျွန်တော်တို့တွေအစိုးရဖွဲ့ဖို့ဘာဖြစ်လို့မစဉ်းစားကြတော့လဲတပါတီတည်းကပဲအစိုးရလို့လောက်ရမယ်လို့ဘာဖြစ်လို့စဉ်းစားနေကြလဲဒီမေးခွန်းမ
may be losing a choice. I am Uma Jama Conase Mon Conase Yagano Shira Idiama, Blue Quava, Quava, the Nazo, Donsanga, Quay in Oma Mona Nine, Janet Donsa, Janet Donsa, the Chapa did the Quayu, Donsanga, Mona Nine, and I don't Mon Nine, more Mago, maybe we'll wait on my 6 pages. မော်လမြမျိုးနယ်မှာပြောင်းစုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီအမျိုးသားဒီမိုကရေစီဖွဲ့ချုပ်တိုင်းဒေသစည်းလုံးညီညွတ်ရေးပါတီအမျိုးသားတွတ်တက်ရေးပါတီရှစ်ဆက်ရှစ်မျိုးဆက်ကျောင်းသားလူငယ်များပါတီနဲ့မော်အမျိုးသားပါတီတို့ကရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်တာဖြစ်ပါတယ်ရှင်။ RFA ရုံမြင့်တန်ညာစီစဉ်တွေကိုနေ့စဉ်မြန်မာစံတော်ချိန်ည8:00နာရီခန့်အမေရိကန်ပြည်ထောင်စုဝါရှင်တန်DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေတာဖြစ်ပါတယ်ရှင်။ RFA ရေဒီယိုအသံလွှင့်အစီအစဉ်တွေကိုနေ့စဉ်နေ့တိုင်းမနေ့9:00နာရီကနေ8:00နာရီအထိတစ်ချိန်ညဘက်ပိုင်းမှာ9:00နာရီကနေ8:00နာရီအထိတစ်ချိန်အမေရိကန်ပြည်ထောင်စုဝါရှင်တန်DC မျိုးတော်ကနေပြီးတိုက်ရိုက်ထုတ်လွှင့်နေပါတယ်။RFA အသံလွှင့်အစီအစဉ်တွေမှာနေ့စဉ်သတင်းနဲ့သတင်းပေးပို့ချက်တွေ၊ဒါအပြင်ဆက်သွယ်မေးမြန်းချက်တွေ၊အပတ်စဉ်ကဏ္ဍဆောင်းပါးတွေကိုလည်းပဲထုတ်လွှင့်ပေးပါတယ်။ဒါတွေအပြင်နေ့စဉ်မနေ့ပိုင်းအစီအစဉ်မှာတိုင်းရင်းသားဘာသာစကားခုနှစ်မျိုးကိုအလှည့်ကျထုတ်လွှင့်ပေးပါတယ်။တနင်္ဂနွေနေ့တွေမှာတော့ပြည်တွင်းမှာဖြစ်ပေါ်နေတဲ့သတင
ne thoklwin pe ba de sanin ne nya bet ma thoklwin ne apasin yautan magazine season go naw ta ne tanin ngwe ne ne tanin la ne rwe ma pyan le thoklwin pe ni ba de RFA ရုပ်မြင်သံကြားအစီအစဉ်တွေကိုထုတ်လွှင့်နေပါတယ်။အခုဆက်ပြီးနောက်ထပ်မြန်မာသတင်းတွေနဲ့မြန်မာအိမ်နီးချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်ရှင်။မြန်မာနိုင်ငံမှာရွေးကောက်ပွဲနှီးကပ်လာနေတဲ့အချိန်တွင်ဘာသာရေးလူမျိုးရေးပဋိပက္ခတွေပေါ်ပေါက်လာမယ့်အရေးကိုစိုးရိမ်ကြောင်းမြန်မာနိုင်ငံရဲ့ပထမဦးဆုံးကာဒီနယ်အဆင့်ခန့်အပ်ခံရတဲ့ခရစ်ယာန်ကက်သလစ်ဖုန်တော်ကြီးချားစ်မောင်ဘူကပြောလိုက်ပါတယ်ချားစ်မောင်ဘူကပုံရဟန်းမင်းကိုရွေးချယ်တင်မြောင်းခွင့်ရတဲ့ကာဒီနယ်အဆင့်ဖုန်တော်ကြီးဖြစ်ပါတယ်မြန်မာနိုင်ငံမှာဗမာနဲ့ဗုဒ္ဓဘာသာပဲရှိရမယ်ဆိုတာမျိုးအဆုံးရောက်တဲ့အဆွဲဟာလက်ခံနိုင်စရာမရှိကြောင်းမိမိရဲ့ဇာတိကျေးရွာတွေမှာဗုဒ္ဓဘာသာဝင်တွေနဲ့ခရစ်ယာန်ဘာသာဝင်တွေနှစ်ပေါင်းရာနဲ့ချီပြီးအတူတကွငြိမ်းငြိမ်းချမ်းချမ်းတင့်တင့်မြတ်မြတ်နေထိုင်ခဲ့ကြကြောင်းချားစ်မောင်ဘူကပြောဆိုခဲ့ပါတယ်ရှင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC အဖွဲ့ကိုဝပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA မိုင်းလာအဖွဲ့ NDAA တို့နဲ့တိုးချဲ့ဖွဲ့စည်းသွားဖို့ဒါမှမဟုတ်နာမည်သစ်တစ်ခုနဲ့ဖွဲ့စည်းသွားဖို့ရှိတယ်လို့သိရပါတယ် UWSA ဌာနချုပ်ပန်ဆန်းမြို့မှာနိုဝင်ဘာလ1ရက်နေ့ကနေ3ရက်နေ့အထိပြုလုပ်ခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်စစ်တပ်ဖွဲ့ရဲ့ညီလာခံမှာအခုလိုဆွေးနွေးခဲ့ကြတာပါ
UNFC အဖွဲ့ဝင်တချို့ဟာအစိုးရနဲ့တနိုင်ငံလုံးအပြစ်ခတ်ရေးစည်းစားချုပ်မှာလက်မှတ်ရေးထိုးလိုက်ပြီးဖြစ်တာကြောင့်အသစ်ပြန်ဖွဲ့ဖို့ဆွေးနွေးကြတာလို့ လက်တလုံးမှာ UNFC အမည်နဲ့ပဲရက်တီနေမှာဖြစ်ပြီးUWSA မိုင်းလာအဖွဲ့တို့နဲ့ဆက်သွယ်ဆောင်ရွက်နိုင်မဲ့နည်းလမ်းတွေကိုဆွေးနွေးသဘောတူညီခဲ့တယ်လို့ဆိုပါတယ်။UNFCအဖွဲ့မှာအရင်ကတိုင်းရင်းသားလက်နက်ကိုင်းအဖွဲ့14ဘွဲ့ပါဝင်ပြီးတော့KNU၊ကရင်အမျိုးသားအစည်းအရုံး၊CNF၊ချင်းအမျိုးသားတအူးနဲ့PNL လို့ပအုပ်လွတ်မြောက်ရေးအဖွဲ့တွေကအစိုးရနဲ့အပြည့်ရဲ့စာချုပ်မှာလက်မှတ်ရေး
အဖွဲ့တွေအစည်းအဝေးကိုတော့ထိုင်းနိုင်ငံမှာလာမဲ့သတင်းပတ်အတွင်းပြုလုပ်သွားဖို့ရှိတယ်လို့သိရပါတယ်ရှင်။ထိုင်းနေဆက်တခရိုင်မဲဆောက်ဖော်ရဖမလမနဲ့ထဆောင်ရမ်းမြို့အနီးကတောင်ရမ်းမြစ်တစ်လျှောက်မှာရှိတဲ့ယာယီကုံသွယ်ရေးဂိတ်တွေနဲ့စစ်ဆေးရေးဂိတ်တွေကိုရွေးကောက်ပွဲမတိုင်ခင်နိုဝင်ဘာလ3ရက်နေ့ကစပြီးပိတ်ထားလိုက်ပြီလို့ဘန်ကောက်ပို့သတင်းဌာနကဖော်ပြပါတယ်။မဲဆောက်နဲ့မြဝတီကြားချစ်ကြည်ရေးတံတားမှာရှိတဲ့တရားဝင်နေဆက်ဂိတ်ကိုသာဖွင့်ထားတဲ့အတွက်ချစ်ကြည်ရေးတံတားမှာအသွာအလာပြည့်ကျက်နေတယ်လို့လည်းသိရပါတယ်။တောင်ရမ်းမြစ်တစ်လျှောက်နေဆက်ယာယီဂိတ်ပေါင်း20ဝန်းကျင်ရှိတယ်လို့လည်းဆိုပါတယ်။အခုလိုယာယီဂိတ်တွေပိတ်လိုက်တာဟာရွေးကောက်ပွဲကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့ကနှောက်ယှက်မှာဆိုလိုဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီကြောင့်ကိုဘန်ကောက်ပို့သတင်းစာမှာရေးသားထားတာပါရှင်။အခုဆက်ပြီးမြန်မာအိန္ဒိယအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်။မလေးရှားနိုင်ငံမှာကျင်းပနေတဲ့အာဆီယံအရှေ့တောင်အာရှနိုင်ငံများအဖွဲ့ကာကွယ်ရေးဝန်ကြီးတွေရဲ့ညီလာခံဒီကနေ့ပြီးဆုံးသွားပေမဲ့သဘောထားကွဲလွဲမှုတွေရှိနေတဲ့အတွက်ပူးတွဲကြေညာချက်ထုတ်ပြန်မှာမဟုတ်ဘူးလို့သိရပါဗျ။ညီလာခံအတွင်းသဘောတူညီချက်မရတဲ့အတွက်နှစ်စဉ်ပူးတွဲထုတ်ပြန်နေကြကြေညာချက်ကိုထုတ်ပြန်မှာမဟုတ်ကြောင်းမလေးရှားကာကွယ်ရေးဝန်ကြီးဟေရှာမူရင်ကသတင်းတော်တွေကိုပြောပါဗျ။တောင်တရုတ်ပင်လယ်ပြင်ရေချောင်းပိုင်နဲ့အငင်းပွားမှုအပေါ်အမေရိကန်နဲ့တရုတ်ကြားသဘောထားကွဲလွဲမှုကိုကြီးညာချက်မှာတုံ့ပြန်ဖော်ပြဖို့ဆွေးနွေးရမှာအာဆီယံအဖွဲ့ဝင်နိုင်ငံတွေကြားသဘောတူညီမှုမရတဲ့အတွက်ပူးတွဲကြီးညာချက်မထုတ်ပြန်နိုင်တာလို့လဲမလေးရှားကာကွယ်ရေးဝန်ကြီးကပြောပါတယ်ရှင်အမေရိကန်ကာကွယ်ရေးဝန်ကြီးဟာမလေးရှားကမ်းလွန်ပင်လယ်မှာရောက်ရှိနေတဲ့အမေရိကန်လေယာဉ်တင်စစ်သင်္ဘောကိုမလေးရှားကာကွယ်ရေးဝန်ကြီးနဲ့အတူကြာသပတေးနေ့မှာတောရောက်လည်ပတ်မယ်လို့သိရပါတယ်ကာကွယ်ရေးဝန်ကြီးအက်စတွန်ကာနာဟာမလေးရှားနိုင်ငံမှာကျင်းပနေတဲ့ဒေသဆိုင်ရာကာကွယ်ရေးဆွေးနွေးပွဲတစ်ခုတက်ရောက်ဖို့ရောက်ရှိနေတာပါ။လေးလာစောင့်ကြည့်တဲ့သူတွေကတော့အခုလိုတွားရောက်လဲပတ်တာဟာတောင်တရုတ်ပင်လယ်ပြင်အတွင်းတရုတ်နဲ့အိန္ဒိယနိုင်ငံတွေကြားပိုင်နက်အငင်းပွားမှုကိုပိုပြီးတင်းမာလာစေနိုင်တယ်လို့ပြောပါရယ်။ပြီးခဲ့တဲ့သတင်းပတ်ကလည်းအမေရိကန်စစ်သင်္ဘောတစ်စီးတရုတ်နိုင်ငံကတိစောက်ထားတဲ့ကျွန်းအတူတွေအနီးဖြတ်တန်းခုံမောင်းသွားတဲ့အတွက်တရုတ်နိုင်ငံကပြင်းပြင်းထန်ထန်ကန့်ကွက်လိုက်ပါရယ်။ဒါပေမဲ့အမေရိကန်အစိုးရကတော့ဒါဟာနိုင်ငံတကာရေပိုင်နဲ့အတွင်းမှာလွတ်လပ်စွာသွားလာတာဖြစ်တယ်လို့ပြောဆိုလိုက်ပါတယ်ရှင်။ထိုင်းနိုင်ငံကဗုဒ္ဓဘာသာဖုံးတော်ကြီးတချို့ဟာမြန်မာနိုင်ငံကအမျိုးဘာသာသာသနာစောင့်ရှောက်ရေးမဘာသာအဖွဲ့ရဲ့လှုပ်ရှားမှုကိုအားကျပြီးဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်အခြေခံဥပဒေမှာထည့်သွင်းပြဋ္ဌာန်းနိုင်မှုလှုပ်ရှားနေကြပါတယ်။ထိုင်းဖုံးကြီးတွေဟာမြန်မာနိုင်ငံလိုလှုပ်ဆောင်မှုလက်ရှိစစ်အစိုးရကိုတောင်းဆိုမဲ့အလားအလာတွေရှိနေတယ်လို့လေ့လာတဲ့သူတွေကဆိုပါတယ်ထိုင်းနဲ့မြန်မာနှစ်နိုင်ငံစလုံးဟာဗုဒ္ဓဘာသာဝင်အများစုဖြစ်ပေမဲ့ထိုင်းအစိုးရအဆက်ဆက်ဟာဘာသာရေးအဓိကယုံမဖြစ်အောင်ရှောင်ရှားနိုင်ခဲ့ပါတယ်။ထိုင်းဗုဒ္ဓဘာသာပြန်ပွားရေးကော်မတီဥက္ကဋ္ဌကတော့မြန်မာနိုင်ငံမှာဖြစ်ပွားခဲ့တာတွေကိုကြည့်ရင်ဗုဒ္ဓဘာသာဟာချိမ့်ချောက်ခံရပြီလို့တေချာပေါက်ပြောနိုင်တဲ့အကြောင်းထိုင်းနိုင်ငံမှာလည်းဘာသာရေးဥပဒေပြဋ္ဌာန်းဖို့နှစ်ပေါင်းများစွာတောင်းဆိုခဲ့တာကိုလက်တွေ့အကောင့်ထဲပေါ်အောင်လုပ်ဖို့အချိန်ကျပြီဖြစ်ကြောင်းပြောဆိုခဲ့ပါတယ်ရှင်။ထိုင်းနိုင်ငံမှာပရင်မိသားစုနဲ့ယင်းနှီးမှုရယူပြီးကိုကျိုးစည်းဝါရှာတဲ့သူတွေကိုဖော်ထုတ်နေတဲ့နေရာမှာစစ်တပ်ထိတ်တန့်အရာရှိကြီးတွေကိုပါစုံစမ်းစစ်ဆေးနေပြီလို့ထိုင်းရဲတပ်ဖွဲ့ကဒီကနေ့ပြောလိုက်ပါတယ်။ထိုင်းတော်ဝင်မိသားစုရဲ့ဂုံတိုက်ခါကိုထိခိုက်စော်ကားမှုဥပဒေနဲ့အရေးယူဆောင်ရွက်နေတာလို့ဆိုပါတယ်။ပြီးခဲ့တဲ့နှစ်ကစတင်ခဲ့တဲ့ဒီစစ်ဆေးမှုတွေအတွင်းထိတ်တန့်ရဲအရာရှိကြီးတွေအိမ်ရှိမင်းသမီးဟောင်းတွေနဲ့မိသားစုဝင်တချို့အပြင်ဗီဒင်ဆရာတို့ကိုလည်းစစ်ဆေးနေပြီးအခုအခါမှာစစ်တဲ့အရာရှိ40ကျော်ကိုပါစစ်ဆေးနေတယ်လို့ထိုင်းသတင်းမီဒီယာတွေကရေးသားပါတယ်။အခုလိုစစ်ဆေးမှုတွေဟာတတ်တော်88နှစ်ရှိပြီဖြစ်တဲ့ထိုင်းဘရင်ကြီးနာမကျန်းဖြစ်နေတဲ့အချိန်တွေလည်းတိုက်ဆိုင်နေပါတယ်။ထိုင်းနိုင်ငံရေးလေးလာတဲ့သူတွေကတော့ဒီဥပဒေဟာအတိုက်အခံတွေကိုနိုင်ငံရေးအရဂုံတိုက်ခါချခြင်းတဲ့အခါမှာလက်နက်အဖြစ်အသုံးပြုတဲ့ဥပဒေဖြစ်တယ်လို့ဆိုပါတယ်ရှင်။
ဖိလစ်ပိုင်နိုင်ငံမှာကနေဒါနိုင်ငံသား2ဦးနဲ့နော်ဝေနိုင်ငံသား2ဦးကိုအစ္စလာမ်ရဲ့စစ်သွေးကြောအဖွဲ့ကဒဇဂန်အဖြစ်ဖမ်းဆီးပြီးတော့2ဦးကိုဒေါ်လာ20သန်းပေးမှပြန်လွှတ်ပေးမယ်အကြောင်းပြောဆိုထားတဲ့ဗီဒီယိုဖိုင်တစ်ခုကိုဒီကနေ့ထုတ်ပြန်လိုက်ပါတယ်။သူတို့ဟာစက်တင်ဘာလ21ရက်နေ့ကတည်းကဖိလစ်ပိုင်နိုင်ငံတောင်ပိုင်းကရွက်လီတစင်းပေါ်မှာဖမ်းဆီးခံခဲ့ရတာပါ။အဲ့ဒီဗီဒီယိုထဲမှာမျက်နှာဖုံးဆုပ်ထားတဲ့ဖမ်းဆီးထားတဲ့သူတွေကသူတို့ဟာအဘူဆာရက်အဖွဲ့ဝင်တွေလို့ပြောဆိုထားပါတယ်။အဲ့ဒီနိုင်ငံခြားသားတွေဘယ်နေရာမှာဖမ်းဆီးခံရတယ်ဆိုတာမသိဘူးလို့ဖိလစ်ပိုင်အာဏာပိုင်တွေကပြောဆိုပါတယ်။လေးလာတဲ့သူတွေကတော့အဘူဆာရက်ဌာနချုပ်ရှိတဲ့ဂျိုဂျိုကျွန်းမှာဖမ်းဆီးခံရတာဖြစ်နိုင်ပွဲရှိတယ်လို့သုံးသပ်ကြပါတယ်ရှင်အာရဖေးရုံမြင့်တန်းကြားစီစဉ်တွေကိုကြည့်ရှုနေရတာပါအေယာဝရီတိုင်းဟင်္ဒရာမြို့နယ်အတွင်းကရဲကြီးကော်မရှင်ရုံးတွေမှာမဲပေးခွင့်ရှိတဲ့သူစရင်နောက်ဆုံးအကြိမ်ထုတ်ပြန်ထားတာနဲ့ကြိုတင်မဲပေးနေတဲ့အခြေအနေတွေကိုခရိုင်ကော်မရှင်အဖွဲ့တွေကလိုက်လံပြီးစစ်ဆေးခဲ့ပါတယ်ဒီအကြောင်းကိုတော့ကျမတို့ RFA သတင်းနောက်မဆာနီထွန်းကတင်ပြပါလိမ့်မယ်ရှင်အေယာဝရီတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဟင်္ဒရာခရိုင်ရွေးကောက်ပွဲကော်မရှင်နဲ့ဟင်္ဒရာမြို့နယ်ကော်မရှင်အဖွဲ့တွေကဟင်္ဒရာမြို့နယ်ရဲကြီးကော်မရှင်နေမှာပြီးခဲ့တဲ့နိုဝင်ဘာ2ရက်နေ့ကနောက်ဆုံးမဲဆင်းရင်ထုတ်ပြန်ထားရှိမှုနဲ့ကြိုတင်မဲပေးနေတဲ့အခြေအနေတွေကိုလိုက်လံစစ်ဆေးခဲ့တာဖြစ်ပါတယ်။ပထမအကြိမ်မဲဆင်းရင်ကြေညာခြင်းကစပြီးနောက်ဆုံးမဲဆင်းရင်ကြေညာခြင်းအထိနာမည်မပါဝင်သူတွေကိုမဲပေးခွင့်မပြုဘူးလို့ကော်မရှင်ကထုတ်ပြန်ကြေညာထားပေမဲ့ရဲကြီးကော်မရှင်တွေကနောက်ဆုံးမဲဆင်းရင်အထိအမည်စရဲမပါဝင်သူတွေကိုစရဲထက်တိုးထည့်ပေးတာတွေရှိနေတယ်လို့သိရပါတယ်။အဲ့ဒီလိုစရဲနဲ့ထက်တိုးထားသူတွေကိုပယ်ဖျက်ဖို့ကော်မရှင်ကညွှန်ကြားခဲ့ပါတယ်။ရင်တော့မဲဆင်းမှာတော့မပါခဲ့ဘူး။ဟုတ်နော်။တုံးမှုသလုံးမှာမပါခဲ့ဘူး။မထည့်နဲ့။နော်။သူကထည့်ပေးနိုင်တယ်။ဟုတ်။ခေရင်ဥက္ကရာကမဲမတိုင်ခင်ခုနှစ်ကျော်ပြီတော့ကျွန်တော်မဲဆင်းနဲ့မပါဘူးလို့ပြောရင်ဥက္ကရာခေရင်ဥက္ကရာကိုခွင့်ပြုချက်တောင်းလို့ထည့်လို့ရနေတယ်။ဘာခင်ဥက္ကရာကိုယ်ယူချက်ထဲမှာမရှိတော့ဘူးဒါမင်းစင်းတိုးလို့လည်းမရတော့မင်းတို့ကတော့ဒီလိုလောက်တာနော်ပြောဟိုတိုင်းလိုက်ရင်မင်းတို့ခံရမယ်နော်အဲ့တော့ပြန်စစ်လာနော်နိုင်ငံသားအားလုံးမဲဆန္ဒမဲပေးနိုင်ဖို့တာဝန်ရှိတယ်အဲ့လိုတာဝန်ရှိတယ်လို့မဲပေးနိုင်ခွင့်ရှိသူများကသူတို့မဲပေးနိုင်တယ်ဖို့အတွက်စူးစမ်းဖို့တာဝန်ရှိတယ်သူတို့မစူးစမ်းဘဲနဲ့မစူးစမ်းခဲ့ဘဲနဲ့အခုမဲပေးကနေမှကတ်ပြီးတော့မပါလို့ပြောရင်ဥပဒေအရပေးလို့မရဘူးအဲ့တော့အဲ့ဒီအတွက်မဲပေးခွင့်မရှိဘူး။ဥပဒေအရပေးခွင့်မရှိဘူး။ခုနှစ်ရက်မတိုင်ခင်ဆိုရင်တော့ခင်ဥက္ကရာပေးလို့ရတယ်ခွင့်ပြုလို့ရတယ်ခင်ရဲ့အတွက်မှဆိုဘယ်သူမှပေးခွင့်မရှိဘူး။ဒါကိုဘယ်ရကြီးကော်မရှင်တွေရောရကြီးကော်မရှင်အဖွဲ့ဝင်တွေပေါ့နော်။ဒါတွေနားလည်အောင်ပြောရအောင်။ဟင်္ဒရာမြို့နယ်ကခလာရ18ခြေလင်းတရင်မှာမဲပေးခွင့်ရှိသူ300ကျော်ရှိပြီး100ကျော်ကကြိုတင်မဲပေးတာဖြစ်ပါတယ်။အဲ့ဒီကြိုတင်မဲတွေဟာရဲကြီးကော်မရှင်ကိုကိုယ်တိုင်လာရောက်ပေးတာမျိုးမဟုတ်ဘဲသူတို့တင်နှန်းချောင်းရှိရာအင်ကပူမြို့နယ်ကွင်းကောက်14ကျင်းရေးတင်နှန်းချောင်းမှာပေးရတာဖြစ်ပါတယ်စစ်တပ်ကကျွန်တော်တို့ကြိုတင်မဲ125ဟိုဟောပေါ့125သူပုံစံတင်းနှင်းနဲ့မြို့နယ်ကော်မရှင်ကိုပုံစံ15နဲ့ရှောက်ပုံစံ15နဲ့ရှောက်ပြီးမြို့နယ်ကော်မရှင်ကဆိုသူတို့ရှောက်နေတဲ့တင်နှန်းတွေကိုကြိုတင်မဲပေးတာပေါ့အဲ့ဒါသူတို့ပဲအပိုင်းအဲ့ဒါကြတော့မြို့နယ်ကော်မရှင်ကလေပြီးတော့ဆက်လုပ်တာလေဟုတ်မြို့နယ်ကော်မရှင်တို့ဟောပုံစံတင်းနှစ်တို့ဘာလို့ကြတော့မြို့နယ်ကော်မရှင်ကိုဥတီလျှောက်ကြတာဟုတ်ဥတီလျှောက်ပြီးတော့မှသူတို့အဲ့ရလျှောက်လာတဲ့ပုံစံတွေယူပြီးတော့သူတို့ကကျွန်တော်တို့ချီပြန်ပေးတယ်ကျွန်တော်ကပုံစံတင်းနှစ်တွေပါလေပြုစုတယ်သူတို့အဲ့ဒီလျှောက်တဲ့ဥစ္စာတွေသူတို့တင်တဲ့အလောက်ကိုမြို့နယ်ကော်မရှင်လေးပြီးတော့စာအိတ်တွေနဲ့ပို့တာတံပြောပုံစံ15နဲ့တို့ချီမှာလာလျှောက်တယ်လာလျှောက်လို့ရှိရင်အဲ့ဒီပုံစံ15နဲ့သူတို့အဲ့တက်သားတွေကသူကသူအင်ကူမြို့နယ်ကလေ့ကျင့်6သူဟိုနာဟိုပြင်မနာတို့ပါလို့အဲ့ဘက်ဒီမှာသူတက်နေတော့အဲ့ဒီပုံစံ15နဲ့လျှောက်တဲ့လူတို့ကအဲ့ဒီကိုမဲလက်မှတ်တွေပို့ပြီးတယ်မဲလက်မှတ်တွေပို့ပြီးရင်သူတို့ကဟိုမှာဆန္ဒပြုပြီးလို့ရှိရင်အဲ့ဒါတွေတို့ရှိပြန်ပို့သူကမြို့နယ်ကျော်ဖြစ်တဲ့အတွက်တော့တို့မြို့နယ်မှာမဟုတ်တဲ့အတွက်မြို့နယ်ကျော်ဖြစ်တဲ့အတွက်တော့သူကအဲ့ဒါကိုလွတ်လပ်စွာပေးပါလို့ပဲဥပဒေမှာဆိုထားတဲ့အတိုင်းပဲသူကတော့ဘာမှမကြည့်နိုင်ဘူးလိုက်ပြီးတော့သူကအဲ့ဒါကိုစောင့်ကြည့်ဖို့တော့မဖြစ်နိုင်ဘူး
ဟင်္ဒရာမြို့နယ်မှာမဲဆန္ဒရှင်နှစ်သိန်းကျော်ရှိပြီးအောက်တိုဘာ29ရက်နေ့ကနေနိုဝင်ဘာ8ရက်နေ့အထိကြိုတင်မဲတွေကိုတက်မှတ်တော်သားတွေ၊ပညာရေးဝန်ထမ်းတွေ၊ရဲတပ်ဖွဲ့ဝင်တွေနဲ့မိသက်တပ်ဖွဲ့ဝင်တွေအစုအဖွဲ့လိုက်ပေးကြတာဖြစ်ပါတယ်။ဟင်္ဒရာခရိုင်မှာမဲပေးခွင့်ရှိသူဥယျာဉ်8သိန်းကျော်ရှိပြီးပြည်ပရောက်ကြိုတင်မဲ3000ကျော်ရှိကပြည်ရင်းကြိုတင်မဲတွေအနေနဲ့မြို့နယ်အလိုက်စည်ရင်ကောက်ယူနေစေဖြစ်ပါတယ်ရှင်။မဆာနီထွန်တင်ပြခဲ့တာပါရှင်။တနင်္သာရီတိုင်းဘိမ့်မြို့နယ်မှာအောက်တိုဘာလ29ရက်နေ့ကစပြီးတက်မတော်သားတွေကြိုတင်မဲပေးနေကြသလိုကချင်ပြည်နယ်မြစ်ကြီးနားမြို့မှာလည်းအချုပ်ကျနေတဲ့သူတွေနဲ့ထောင်ဝင်နှန်းတွေကဒီကနေ့ကြိုတင်မဲပေးခဲ့ကြပါတယ်။ RFA သတင်းတော်မတ်ရွှေမြင့်စုကတင်ပြပါလိမ့်မယ်ရှင်။တနင်္သာရီတိုင်းဒေသကြီးဘိမ့်မြို့နယ်မှာကံယူရန်စစ်ဌာနချုပ်အပါဝင်တရင်တပ်ဖွဲ့15ခုရှိတဲ့စစ်နေဝစ်ကျေးရွာအုပ်စုမှာတက်မတော်သားတွေကြိုတင်မဲပေးတာအများဆုံးလို့သိရပါတယ်။ကြိုတင်မဲပေးမဲ့တက်မတော်သား100ကျော်ရှိပြီးဒီနေ့အထိစစ်နေဝစ်ကျေးရွာမှာရှိတဲ့ရွေးကောက်ပွဲကော်မရှင်ရုံးမှာကြိုတင်မဲလာပေးတဲ့တက်မတော်သား30နီးပါးရှိတယ်လို့စစ်နေဝစ်ကျေးရွာအုပ်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးစိုးအောင်ကပြောပါတယ်။အခုလေးစီရောကျွန်တော်တို့မဲရုပ်ဖွဲ့ဝေးနေတဲ့ဟိုလူချိုကြီးတော့ထိုက်ဆောင်မဲ့အဖွဲ့လေးပဲလောက်ပေးတာများပါတယ်။အဲ့မှာကျွန်တော်တို့တပ်ဖဲရောက်ရွှေ့တော့မနေ့ကထိကျွန်တော်တို့ရကြည့်မပေးတဲ့အဲ့မှာ16ရောက်ရှိပါတယ်ခင်ဗျာ။အရာဖဲရ14ရောက်ရှိတယ်ခင်ဗျာ။အလေးကြီးချင်းနေရတော့ဒီနေပေးတော့တော့ဒီအခုချင်းနေဒီကတက်ကော73ရောက်နေရဲတယောက်14ရောက်ပေးတာပြီးသားဖြစ်ပါတယ်။အယောက်ဟိုက16တော့20နဲ့9ရောက်ရှိပြီခင်ဗျာ။အဲ့ဆောက်တော့မနေ့ဖြန်ကြာရဲကျွန်တော်ကိုတုံးခေါ်မဲရုံဝင်နေပြီးတော့ဟိုမဲရုံမှုနေနဲ့တေတန်းတင်မဲ့အဖွဲလေးကိုအယောက်30မဲပေးဖို့တဲ့ကျွန်တော်ပေါ်စာလေးနဲ့ဆောက်တော့ရှိပါတယ်ခင်ဗျာအဲ့ဒီထဲမှာတင်တန်းတက်ရောက်မဲ့တက်မတော်သားတွေနဲ့ရွေးကောက်ပွဲနေ့မှာလုံခြုံရေးရယူမဲ့တက်မတော်သားတွေလည်းပါဝင်တယ်လို့သိရပါတယ်ပြီးခဲ့တဲ့အောက်တိုဘာလ29ရက်နေ့ကစတင်ပြီးဘိမ့်မြို့နယ်ရှိသက်ဆိုင်ရာရဲကြီးကော်မရှင်ရုံးနေမှာမဲရုံဝန်ထမ်းတွေအစိုးရဝန်ထမ်းတွေနဲ့လုံခြုံရေးတာဝန်ယူရမယ်ရဲတပ်ဖွဲ့ဝင်တွေတက်မတော်သားတွေကြိုတင်မဲတွေကိုပေးနေကြတာပါရွေးကောက်ဝယ်နာနေတာကြောင့်လုံခြုံရေးတာဝန်နဲ့တွားရမှာဖြစ်တာကြောင့်ကျွတင်မဲလာပေးတာလို့ဆန်ဝစ်ကျေးရမှာကျွတင်မဲလာပေးသူတပ်မတော်သားအရာရှိတဦးကပြောပါတယ်။ဟုတ်ကဲ့ကျွန်တော်လုံခြုံရေးတာဝန်ထမ်းဆောင်နေတဲ့ကျွတင်မဲလာပေးတာပေါ့။အဲ့ဒီမှာကျွန်တော်လုံခြုံရေးတာဝန်ထမ်းဆောင်။မှာပဲ။အတွင်းထဲမှာတိတ်မှုထဲမှာလုံခြုံရေးတာဝန်ထမ်းဆောင်။ဟုတ်ကဲ့ပါ။ရွေးကောက်ပေါ်လို့ရေးကြပေါ့။နိုင်ငံတော်ကတော့တပ်မမဲပါကျွန်တော်တို့လည်းကျွန်တော်တို့ယုံကြည်ဖို့ဒီလောက်ဖိတ်ရတာပေါ့။ဘိမ့်မြို့နယ်မှာမဲပေးခွင့်ရှိသူ3,900ကျော်ရှိပြီးစန္ဒဝစ်ကျေးရွာအောက်စုမှာတက်မတော်မဲယုံ6ယုံရှိရမှာဖြစ်တယ်လို့မဲပေးခွင့်ရှိတဲ့တက်မတော်သားနဲ့မိသားစုဝင်4,000ကျော်ရှိပါတယ်။ကချင်ပြည်နယ်မြကြီးနားမြို့မှာလွှတ်တော်ကိုယ်စားလှယ်လောင်းတချို့နဲ့မြကြီးနားအချင်းထောင်မှာအထောက်ကျနေသူတွေထောင်ဝင်နှန်းတွေဟာဒီနေ့ကြိုတင်မဲပေးကြပါတယ်။မြကြီးနားမြို့တက်ကုန်းရက်ကွက်ကရွေးကောက်ပွဲကော်မရှင်ရုံးမှာကြိုတင်မဲကိုဒီနေ့စတင်လက်ခံနေတာဖြစ်ပြီးကချင်မျိုးသားဒီမိုကရေစီကွန်ဂရက်ပါတီရဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းကဒီကနေ့ကြိုတင်မဲစပေးတာဖြစ်ပါတယ်။အင်ဂျန်ရံမျိုးနယ်မှာဝင်ရောက်ရှင်ပြိုင်မယ်ကချင်မျိုးသားဒီမိုကရေစီကွန်ဂရက်ပါတီပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးလာအောင်ကကြိုတင်မဲ့ပေးခဲ့တဲ့အတွေ့အကြုံကိုအခုလိုပြောပါတယ်ဒီပတ်နောက်ဆုံးစီနေတဲ့ချိန်မှာစီကကြည့်လို့ရှိရင်စီကတော်တော်လေးပြတ်ပါတယ်အားကြောင့်ဒီစီကိုကယ်ပဲမှန်ကန်တဲ့မဲပြဖြစ်ဖို့အတွက်ကပတ်နောက်ဆုံးဒီစီကို၄-၅ချက်လောက်နှစ်ပြီးပတ်အဲ့စီးတုံးလို့ရှိရင်ကောင်းပါတယ်အများပိုင်းတော့ဒီပထမအဆုံးတုံးမဲ့စီးတွေကကြည့်လို့ရှိရင်စီးတော်များပါတယ်အချင်းချင်းပဲမှာတော့ကျွန်တော်ကိုလောလောဆယ်ကြိုကြည့်မဲတော့မရှိသေးပါဘူး2015နဲ့ကြည့်လို့ရှိရင်2015တော့အများကြီးပုံမှန်တပည့်လောက်တော့ပုံနည်းပါတယ်တော့ပုံနည်းမှုနည်းနည်းရှိပါတယ်မြကြီးနာကျင်းထောင်မှာတစ်တံမချမှတ်ခံရသေးတဲ့အချုပ်သား600ကျော်ရှိပြီးအဲ့ဒီထဲမှာ100ကျော်ကကြိုတင်မဲ့ပေးမှဖြစ်တယ်လို့ကချင်ပြည်နယ်အချင်းဦးစီးဌာနမှဦးဝင်းနိုင်မင်းကပြောပါတယ်ကျွန်တော်တို့မြကြီးနာထောင်မှာဆိုလို့ရှိရင်အချုပ်သား544ဦးเนาะအချုပ်သူကတော့66ဦးအားလုံး610ဦးရှိတာပေါ့အဲ့610ဦးထဲမှာကြိုတင်မဲ့ဆန္ဒပေးပြီးတဲ့အရေအတွက်က139ဦးပေါ့ကြား139ဦးအဲ့ဒါအချုပ်သူကတော့29ဦးဒါကမြင်းနားထောင်နေတယ်ပေါ့အဲ့ဒါစုစုပေါင်းဆိုလို့ရှိရင်ဟိုဖြစ်သွားမှာပေါ့166ဖြစ်သွားမှာပေါ့166ဦးပေါ့ဒါကပြေးပြီးသွားတာသူကတော့ဟိုနေစဉ်တော့ဟိုကလုံနေတာပေါ့လေသူတို့ဒီသက်ဆိုင်ရာမဲဆန္ဒနေနေရာနေဟိုလာပြေးကြတာမြကြီးနားမြို့နယ်မှာရှိတဲ့အစိုးရဝန်ထမ်းတွေဟာအောက်တိုဘာလ29ရက်နေ့ကစပြီးကြိုတင်မဲတွေပေးနေတာဖြစ်ပါတယ်။အကျဉ်းထောင်ဝန်ထမ်းတွေလည်းကြိုတင်မဲပေးနေပြီးဘသူ့ကိုမဲပေးရမယ်ဆိုတာမျိုးဖိအားပေးတာတွေမရှိဘူးလို့ဦးဝင်းနိုင်လင်းကပြောပါတယ်။
အခုကတော့ကျွန်တော်တို့ဒါဝန်ထမ်းတွေကကိုယ်လွတ်လွတ်လပ်လပ်နဲ့เนาะကိုယ်သဘောဆန္ဒအတိုင်းပြီးလို့ရပါတယ်ဘာဖြစ်ရမှမရှိပါဘူးဘလို့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟာညွှန်ကြားချက်တွေဘလို့ပေးရဘသူ့ကိုပေးပါဘယ်ဘဝကိုပေးပါဆိုတော့ဘာညွှန်ကြားချက်မှလည်းမရှိဘူးဘာမိတ်မှလည်းမရှိပါဘူးအဲကျွန်တော်ထောင်နေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီထောင်ဘူဒဃာကြီးနဲ့အနည်းဆုံးနေရာမှာကျွန်တော်စီစဉ်ပေးထားတယ်ဒီအချုပ်သားချုပ်သူတွေဟိုလုပ်ဖို့အတွက်မဲ့ပေးဖို့အတွက်အဲ့မှာပေးတဲ့ခါမှာလည်းသူသက်ဆိုင်ရာမဲဆန္ဒနယ်ကတာဝန်ရှိတဲ့သူတွေကနေဒီမှာလာတယ်လာပြီးတော့သူတို့မဲဆန္ဒနယ်ထဲမှာပါတဲ့မဲပေးပိုင်ခွင့်ရှိတဲ့သူတွေကိုသူတို့ဒီမှာမဲပေးဖို့အတွက်စီစဉ်ပေးတယ်အဲ့အတွက်လည်းကျွန်တော်တို့ကဟလာဘယ်သူပေးရမယ်ဘယ်ဘဝပေးရမယ်ဆိုတဲ့ဟာမျိုးလည်းဘာမှမရှိဘူးသူတို့သဘောဆန္ဒအတိုင်းပဲလိုလိုလတ်လတ်ပေးတဲ့သဘောပါမြကြီးနားမြို့နယ်အတွင်းကြိုတင်မဲပေးနိုင်သူ 3,800 ကျော်ရှိပြီးဒီကနေ့အထိကြိုတင်မဲပေးထားသူ 600 ကျော်ရှိတယ်လို့သိရပါတယ်။လူဦးရေ 3.6 တန်းကျော်ရှိတယ်။ကချင်ပြည်နယ်မှာမဲယုံစုစုပေါင်း 800 ကျော်ထားရှိရမှာဖြစ်ပြီးတပြည်နယ်လုံးမှာမဲပေးခွင့်ရှိသူ 8,000 ကျော်ရှိပါတယ်။ကြိုတင်မဲရလဒ်တွေကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာသက်ဆိုင်ရာမဲယုံတည်တည်မှာထုတ်ပြန်ကြေညာထားမှာဖြစ်ပါတယ်ရှင်။မတ်ရွှေမြင့်စုတင်ပြခဲ့တာပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်နဲ့နာဂသူရဦးတင်ဦးတို့ဟာနိုဝင်ဘာလ၁ရက်နေ့ကရန်ကုန်သင်္ကန်းကျွန်းမြို့နယ်ကသုဝနာမျိုးဦးစီဒီကွင်းမှာရွေးကောက်ပွဲအောင်နိုင်ရေးအတွက်ဟောပြောခဲ့ကြပါတယ်။ဒေါက်အောင်ဆန်းစုကြည်ရဲ့ပြောကြားချက်တွေနဲ့ပရိသတ်တွေရဲ့အမေးဖြေတွေကို RFA သတင်းတော်ကိုတီဟာထွန်းကပြန်လည်ကောက်နှုတ်တင်ပြထားပါတယ်ရှင်။နိုဝင်ဘာလ၁ရက်နေ့တနင်္ဂနွေနေ့ကသင်္ကန်းကျွန်းမြို့နယ်သုဝနာမျိုးဦးစီဒီကွင်းမှာပြုလုပ်ခဲ့တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်ရဲ့မဲဆွယ်စည်းရုံးဟောပြောမှုဟာရွေးကောက်ပွဲမတိုင်မီမှာနောက်ဆုံးဟောပြောမှုလည်းဖြစ်ပါတယ်ဒေါက်အောင်ဆန်းစုကြည်ကရွေးကောက်ပွဲကိုတည်တည်ငြိမ်ငြိမ်ဖြစ်ဖို့အတွက်ပြည်သူတူးချင်းစီကတာဝန်ယူပေးဖို့လိုအပ်ကြောင်းလည်းတိုက်တွန်းပြောကြားလိုက်ပါတယ်ဘယ်လိုဝဲကျမတို့စိတ်ကြေကိုလှုပ်ရှားအောင်လုပ်ပါစေဒီရွေးကောက်ပွဲတည်တည်ငြိမ်ငြိမ်နဲ့အောင်နိုင်ရေးရောင်းဖို့အတွက်ကိုကျမတို့ပြည်သူလူထုအားလုံးတယောက်ချင်းတယောက်ချင်းကတော်ဝင်ယူပြီးတော့ကုညီကြပါလားလို့ကျမအနေနဲ့မြစ်ချာရက်ခံပါဒါအပြင်ဒေါက်အောင်ဆန်းစုကြည်ကမြို့သားဒီမိုကရေစီဖွဲ့ချုပ်အနေနဲ့တရားရဂိုင်းတော့နိုင်ခဲ့ရင်အားလုံးနဲ့အတွဲအလုံးလုံးသွားမယ်လို့ပြောပါတယ်ကျမတို့ဟာအားလုံးကိုကြိုးစားရင်သားမခွဲဆက်ဆံရေးဟာတကယ်ကိုထိတ်ခါရှိတဲ့အဆင့်ရှိတဲ့နိုင်ငံရေးအဖွဲ့အစည်းများရဲ့တာဝန်ဖြစ်လို့ဘယ်သူ့ဘုံမှာအာဃာတမထားပဲနဲ့အဖွဲ့ချုပ်တရားရဂိုင်းတော့နိုင်လို့ရှိလို့ရှင်တော့မှလက်ကမ်းကျိုးလို့ပြီးအတူတွဲပြီးလုပ်ချင်တဲ့ဆက်ရှိပါရဲ့လို့ကျွန်တော်ပြောမှာပါပြည်သူတွေလိုလားတဲ့အပြောင်းအလဲတွေဖြစ်လာဖို့ဆိုရင် NLD ဟာတရားရာဂိုင်းတို့အနိုင်ရဖို့လိုကြောင်းအဲ့ဒီလိုနိုင်ရင်တောင်မှလွတ်တော်ထဲမှာ85ရာဂိုင်းနှုန်းပဲဖြစ်တဲ့အတွက်ရာနှုန်းပြည့်နိုင်ဖို့ကိုသာလိုလားကြောင်းပြောပါတယ်။တော့လည်းနေပါမှာပေါ့လေပုဂ္ဂိုလ်စဉ်ဒီမှာဆိုတာလည်းဖြစ်နေမှာပေါ့။ဒါပေမဲ့ကျမကတော့တော့တက်တက်မဟုတ်ပါဘူးလို့ပြောရတဲ့အကြောင်းကကျမတို့လွတ်တော်အသီးသီးမှာဆိုလို့ရှိရင်ပြည်သူလူထုအနေနဲ့ရွေးချယ်တင်မြှောက်တဲ့ကိုယ်စားလှယ်တွေက85ရာဂိုင်းနှုန်းပဲရှိပါတယ်။ခုနကအရောင်းနေရှာအဲ့တော့ကျမတို့ရဲ့အဖွဲ့ချုပ်ကကိုယ်စားလှယ်တွေဟာတရားရဂိုင်းနှုန်းနိုင်နေဆိုရင်တော့မှလွတ်တော်တွေထဲမှာအင်အားခု85ရာဂိုင်းနှုန်းပဲရှိမှာပါဒေါက်အောင်ဆန်းစုကြည်ရဲ့ဟောပြောမှုအပြီးမှာပေးတက်တူနဲ့အမေးဖြေတွေလည်းပြုလုပ်ခဲ့ပါတယ်ပေးတက်တူကနိုင်ငံရေးဆိုတာလူတိုင်းနဲ့တက်ဆိုင်ပါသလားဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးအဲ့ဒီပုံစံလုပ်တတ်တယ်ဆိုတာလည်းနိုင်ငံရေးရဲ့ဆက်ဆံနေပါလေဆိုတာနားလည်စီကြပါလေကိုယ်ကလေးကြောင်းကပညာအပြည့်ဝအဖြစ်မြင့်ပေါ့နော်အဖြစ်မြင့်တဲ့ပညာမရတာလေတော့ကိုယ်ရေးမဟုတ်ဘူးလားဒါနဲ့နိုင်ငံရေးနဲ့ပတ်သက်နေတာပဲကိုယ့်ရဲ့သားသမီးတွေကိုလူငယ်တွေကိုမှန်ကန်တဲ့စိတ်ထားတွေပြုစုပျိုးဆောင်ပေးခြင်းဟာလေနိုင်ငံရေးပါတတိရှိရှိနဲ့အမှန်ပဲကရည်တည်နိုင်အောင်နိုင်ငံရေးမှာစိတ်ဝင်စားအောင်ကိုယ့်နိုင်ငံရေးဟာကိုယ့်ရဲ့တောင်းပန်ဆိုတဲ့စိတ်ကအမှန်ပါဒါရီလုပ်ပြရမှာနိုင်ငံရေးပါပဲဒါအပြင်တမတော်ဟာရွေးကောက်ပွဲမှာအများဆုံးနိုင်ခြေရှိတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့ဘာလို့မပူပေါင်းကျင်ရတာလဲဆိုတဲ့မေးခွန်းကိုအခုလိုဖြေကြားခဲ့ပါတယ်ဒီတမတော်ဟာတဖြည်းဖြည်းထောင်ခဲ့တဲ့တမတော်အင်မတန်မှမုံမြပြီးတော့တိတ်ခါရှိပြီးတော့ပြည်သူကလေးစားချစ်ခင်တဲ့တမတော်ဖြစ်ဖြစ်ခြင်းပဲဒါပေမဲ့ကျမတို့ဟာဒီတမတော်25ရာခိုင်နှုန်းကိုကောက်ွက်တယ်ဆိုတာဟာဒီမိုကရေစီစံတုံးစံထားတဲ့မကိုက်ရီလိုကောက်ွက်တာနောက်ပြရတဲ့တိတ်ခါရှိတဲ့တမတော်အနေနဲ့နိုင်ငံရေးမှာမပါဝင်ဖြစ်ဘူးလို့ကျမတို့ယူဆလို့တောက်ပေးပါတော့
ကျွန်တော်တို့မှာအရေးဒေသမှာအရေးတွေကိုဘယ်လိုဆောင်ရွက်ပေးမလဲဆိုတဲ့မေးခွန်းကိုသူမကအခုလိုဖြေကြားခဲ့ပါတယ်။အလုပ်သမားတွေကတော့နော်မျိုးမျိုးခွင့်ရေးအချို့ပေါက်ခံရပါတယ်။အကြောင်းဖက်ခံရတယ်ဆိုတော့အလုပ်သမားတွေကပြောတဲ့လူကိုမကြောက်ရင်ကျွန်တော်တို့လူတော်ကိုယ်စားလောင်းတာမှာအကြောင်းဖက်ခံရတာပဲ။ဒါကဘာလို့ပါခွင့်ရေးဆိုတာဟာ လူစုတစ်ဖွဲ့ရဲ့အခွင့်အရေးမဟုတ်ပါဘူး။အားလုံးရဲ့အခွင့်အရေးကိုကျမတို့ကတရားဥပဒေစိုးမိုးရေးအရာကာကွယ်ရမှာဖြစ်ပါတယ်။ကျမကအားလုံးအခွင့်အရေးလို့ပြောလို့ပြောနေရမှာကျမတို့ကိုအတိုက်ခံလုပ်နေတဲ့ပုဂ္ဂိုလ်များအခုကျမတို့အပေါ်မှာတရားနဲ့လုပ်နေတဲ့ပုဂ္ဂိုလ်များရဲ့တရားဥပဒေအရရရှိရမယ်အခွင့်အရေးတွေအားလုံးကိုကျမတို့တာဝန်ခံအမှားတာဝန်ယူပါမယ်ဒီမှာပြောရပါတယ်။ဒါအပြင်ထောင်အ
ောက်တာတွေကိုမကြောက်ဖဲတတိရှိရှိမဲပေးကြဖို့တိုက်တွန်းခဲ့ပါတယ်ခင်ဗျာ RFA ရုံမြင့်တညာစီစဉ်တွေကိုကြည့်ရှုနေရတာပါတနိုင်ငံလုံးပြစ်ခတ်ရေးစေစာချုပ်ကိုလက်မှတ်ရေးထိုးခဲ့တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ဟာဘာကြောင့်စာချုပ်လက်မှတ်ရေးထိုးခဲ့ရသလဲဆိုတာနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်စစ်တွေမြို့မှာဒေသခံတွေကိုဒီကနေ့ရှင်းပြခဲ့ပါတယ် RFA သတင်းတော်ကိုကျော်သူကတင်ပြထားပါတယ်ရှင်စစ်တွေမြို့ဦးဥဒမခမ်းမမှာပြုတ်လုတဲ့ဒီကနေ့ရှင်းလင်းပွဲကိုရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကတာဝန်ရှိသူတွေရခိုင်ပြည်လွတ်မြောက်ရေးတပ်မတော် ALA ကလူပုဂ္ဂိုလ်တွေတက်ရောက်ခဲ့ကြပါတယ်နိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေး NCA သဘောတူစာချုပ်ကိုပြီးခဲ့တဲ့အောက်တိုဘာလ15ရက်နေ့ကနေပြည်တော်မှာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့၈ခုနဲ့ပြုလုပ်ခဲ့တာဖြစ်ပြီးရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ရခိုင်ပြည်ကိုရခိုင်သားအုပ်ချုပ်နိုင်ကျွန်တော်အနေနဲ့ရခိုင်ပြည်ကိုရခိုင်ပြည်သူတွေအုပ်ချုပ်နိုင်တဲ့အနေအထားတစ်ခုရောက်အောင်ကြိုးစားလိုပါတယ်နောက်ပြီးတော့ရခိုင်ပြည်ဖွံ့ဖြိုးတိုးတက်ရေးကိုပြည်တွင်းကနေပြီးတော့လှုပ်လှတဲ့ဆန္ဒနဲ့အညီလှုပ်ပိုင်ခွင့်ရောက်အောင်ကြိုးစားလိုတဲ့အတွက်ပြည်သူနဲ့အနီးကပ်ဆုံးနေရာကိုလာနိုင်အောင်စ조사ခြင်းလည်းဖြစ်ပါတယ်လို့ဒေါ်စောမြရာဇာလင်းက NCA မှာပါဝင်လက်မှတ်ရေးထိုးခဲ့ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးဒေသခံတွေကိုရှင်းပြခဲ့ပါတယ်။ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ဟာတိုက်ပွဲတွေကိုအဆုံးသတ်ချင်တာအပြင်ရခိုင်တို့ရဲ့ကံကြမ္မာကိုရခိုင်တို့ဖန်တီးနိုင်ရေးအတွက်ပြည်တွင်းမှာနေပြီးအာသွန်ကွန်ဆိုက်ဆောင်ရွက်လိုတဲ့အချက်တွေကြောင့် NCA မှာပါဝင်လက်မှတ်ရေးထိုးခဲ့ရတဲ့အကြောင်းရင်းတွေထဲမှာပါဝင်တယ်လို့ပြောပါတယ်။ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကို1969ခုနှစ် AB လမှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးအခုဆိုရင်ပါတီရဲ့တက်တန်းဟာ48နှစ်ရှိပြီဖြစ်တယ်လို့လည်းသိရပါဗျ။ရခိုင်ပြည်လွတ်မြောက်ရေးတပ်မတော် ALA ကို1983ခုနှစ်လောက်မှာကရင်ပြည်နယ်မှာဖွဲ့စည်းခဲ့တာလို့လည်းပြောပါဗျ။ဒါအပြင်ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP အနေနဲ့သူတို့ရဲ့ရည်မှန်းချက်တွေမအောင်မြင်သေးဘဲလက်နက်ကိုစွန့်ခွာမှာမဟုတ်ဘူးလို့ပါတီခေါင်းဆောင်တွေကပြောပါဗျ။ ALA ပေါ်ပေါ်ပြီးကလက်မဲ့ဝင်သူတွေတော့ NCA စာချုပ်မှာALB ပါဝင်လက်မှတ်ရေးထိုးခဲ့တာကြောင့်ပုံမှန်စက်ခွန်ဖျက်သိမ်းလိုက်တဲ့အပေါ်မှာ ALB အနေနဲ့ပြည်တွင်းနိုင်ငံရေးပါတီတွေလိုရွေးကောက်ပွဲဝင်လာနိုင်တဲ့ဆိုပြီးပြည်သူလူထုတွေရဲ့ထင်မြင်ချက်တွေကိုကျွန်တော်တို့ကြားသိနေရပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့ရှင်းရှင်းလင်းလင်းပြောချင်တာကတော့ ALB ရခိုင်ပြည်လွတ်မြောက်ရေးပါတီဟာရခိုင်မျိုးသားဘုံရီမန်းကျပ်ပန်းနိုင်ကိုမယောင်မချင်းတော်လှန်တဲ့လက်နက်ကိုင်ပါတီကိုသာဆက်လက်ရင်ဆိုင်သွားမယ်ဆိုတဲ့အကြောင်းပြောကြားလိုပါတယ်။ဒီနေ့ခန္ဓာကိုတက်ရောက်လာသူတွေကတော့ NCA စာချုပ်မှာပါဝင်လက်မှတ်ရေးထိုးတဲ့သူတွေအားလုံးစေတနာမှန်ကန်ဖို့လိုအပ်တယ်လို့ပြည်တွင်းငြိမ်းချမ်းရေးအတွက်တိုင်းရင်းသားလက်နက်ကိုင်တွေအားလုံးပါဝင်လက်မှတ်ရေးထိုးဖို့လိုအပ်တယ်လို့ပြောဆိုကြပါဗျ။ရတဲ့တဲ့တဲ့အခွင့်အရေးကိုရအောင်လုတ်ပိုင်ရတဲ့ရတဲ့တဲ့အခွင့်အရေးတွေကိုလုတ်ပိုင်ခွင့်ရအောင်အမှန်တကယ်အလုပ်လုပ်ကြမယ်ဆိုရင်စေတနာနဲ့ဆောင်ရွက်ကြမယ်ဆိုရင်ပြစ်ခတ်တိုက်ခိုက်မှုတွေဟာထပ်ဖြစ်လာတော့မှာမဟုတ်ပါဘူး။စေတနာသာမပါဘူးဆိုရင်ညီမန်းချက်လည်းအောင်မြင်မှာမဟုတ်တယ်လို့ဒီနေ့ ALB သာမဟုတ်ဘူးနောက်တနေ့တွေမှာလဲတခြားလက်နက်ကိုင်အဖွဲ့တွေထတ်တိုးလာမှာမလွဲပါဘူးလို့ဆရာတော်ကမိန့်ကြားသွားတာပါတခြားရဲ့အဖွဲ့အစည်းကြီးကအေးအေးဆိုတော့တဲ့ခိုက်ကြတော့လည်းမပါအောက်တိုဘာ15ရက်လက်မှတ်ရေးထိုးကြမယ့်အချိန်မှာရခိုင်အဖွဲ့အစည်းတွေကအေးအေးဆိုတဲ့ရခိုင်တပ်မတော်လည်းမပါဘူးပါလာတာကခိုင်ဆိုးနိုင်အောင်ဥဆောင်တဲ့ ALB ကလက်မှတ်ရေးထိုးတာကိုတွေ့ရတယ်ကျွန်တော်တို့ရဲ့ယင်ထဲမှာတန်တရားဖြစ်မိပါတယ်ငါတို့ရခိုင်တွေသွေးခွဲချင်းခံလိုက်ရတယ်လို့ပါပဲငါတို့ကိုခွဲလိုက်တာပဲဆိုတော့ယူကျုံမရဖြစ်မိပါတယ်ထို့နည်းတူအခြားတိုင်းသားတွေမှလည်းခံစားကြရမှာပါလို့ပြောဆိုသွားတာပါဒီနေ့ရှင်းလင်းပွဲကိုဒေသခံ800လောက်တက်ရောက်ခဲ့ကြပါတယ်ခင်ဗျာ
ဒီနေ့ကတော့ကျွန်တော်တို့ရုပ်သံမဲ့ကစင်အစီအစဉ်ကိုကြည့်ရှုနေရတာပါအခုဆက်ပြီးချင်းတိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးပါမယ်ချင်းတိုးတက်ရေးပါတီ CPP ကဖလန်နဲ့ပလက်ဝါမှာရွေးကောက်ပွဲအောင်မြင်မှုမျှော်လင့်နေတဲ့သတင်းနဲ့လာမယ့်တက်တန်းမှာကျန်းမာရေးပြည်ပါတီကပဲအစိုးရဖွဲ့နိုင်မှုယုံကြည်တဲ့အကြောင်းတိတိကျကျကျပြောလိုက်တဲ့သတင်းတွေကိုမြန်မာဘာသာစာတမ်းထိုးတင်ပြထားပါရစေ Progressive Party, Chinto Day Party in Lumbanirin Nia, Tadding Mishalonaga, Chinam Gul Flam Pengle, Bledwa Pengpola, Nenak Zouding in Andra Sentia, CPP How to Punout and Gabin Sim. Chinto Day Party, CPP Zu Kumtoni Lepra, Shalonaga, MP Munlania, Nenak and Rakzawa Si. To me, Sunga, Flam Pengi, Munga, Munga Zadele, Bledwa Pengi, Munga, Munlian Rakne Si. Chin Progressive Party, CPP Zu. Tujum Shilona ka MP Munzate Gulran Nia and Zuding a Si. Chindam Gul Sunga Munleiruk and Zutumi to Paul Gratu, Pitu Lutoranga Muntum, Amuta Lutoranga Munga Le, Ramko Pune Lutoranga Munreal Paul and Zuding a Si. Chindam Gul Sunga Ramkel Party Hangi Le, Bulbog Zumtumi Bolza Tecum, Zenhila Penian Umi, Jenkai Party, USDP. Chim Yuta Democratic Party Polin, whom some tumble Pavavian to wedding it, and LD in whom some tumble Pavian and to the next day. Arriving me at Alza Tarma, Jenkayne Pumchu Ye Party, USDP Tauta in, at Alza Sidding Tia Gazum Din, the Dimpen, a mutal dogozle at one real too late, whom Banirin Ni Shilonaka, a mutal doranga to saltum me, Bukin Swan Mungi, a sim. ကျွန်တော်အခုလာမယ့်စက်တန်မှာပြည်ခိုင်ပြိုးကပဲအစိုးရဖွဲ့မယ်လို့ကျွန်တော်ဟိုလုံးဝယုံကြည်တယ်ယုံကြည်တဲ့အတွက်ပြည်ခိုင်ပြိုးကပဲအစိုးရဖွဲ့မယ်တမဒကစာဝင်ကြီးအားလုံးဒီနယ်ဝင်ကြီးချုပ်ကစာဝင်ကြီးအားလုံးတာဝန်ရှိတဲ့အုပ်ချုပ်ရေးအဖွဲ့ကပြည်ခိုင်ပြိုးပါတီကပဲတက်လာမယ်လို့ကျွန်တော်ယုံကြည်တယ်အကျဉ်းဆုံးမီအောက်တိုဘာနေ့ကလွန်လီနေ့ရတည်တည်ခွိုင်ကမ္ဟ
sanga mipi kaita mipi si kasi. ก็ท่องในภาษาสโลนักเลยอ่ะจะเป็นแป้งอินแอนพิมพ์หงาจังขายในพุ่มชูยีปาจีอินมันเลียในนักอันดักเจ้าเสกก็ท่องในภาษาสโลนักเลยอ่ะยูเอสดีปีจูตั้งจังแป้งจะเป็นแป้งเมนจัดเล่กัมเพลตแป้งโปล่าทอดเล่นนักอันดักเจ้าเสกก็จะอาร์เอฟเอชินทีวีโปรแกรมจูฮิมว่าอินกันจอดตาเสดิงอาจจะตัวนั้นจะเตะปากกันลงอ้อยไม่จะรัดลาจะสาเลดิงอินกันเล่าซ้อมนั่นจะเต้นมังชา RFA ยุ่งยันแต่งานซีซันนี้ก็จิชูนี่อาร์ว่าประเดี๋ยวแต่งานเช่นจะมารู้RFAซีซันนี้ก็คอมพิวเตอร์อินเทอร์เน็ตการ์ดเซนเล่เพนยูจิชูน่าเซนไอมาเร่เลขสาขาโรWWWRFA.org/bamis.pbare RFAยุ่งยันแต่งานซีซันนี้ก็เช่นตัวเชฟีทงเนปีนี้มาเร่ย้ำว่าเช่นไหนมาปงมันทงเนเนซีซันก็นอกจากนี้มันเนี่ยคนละนายมาด้วยเช่นนี่แหละแต่นายมาด้วยเช่นพี่มีทงเนปีนี้มาเร่ดีซีซันนี้ก็เลชีทงเนนี่เลยเอเชียเซเว่นจูรุเน่นิวส์ไกส์จูรุริกาเน่เพนยูจิชูนายเน่จางอุเล่ตีปีอับปาร์ดีนี้อาจจะลุล่ะแต่อาชาต่างRFAยุ่งยันแต่งานซีซันนี้เลยที่มาเรนพิสงมาบีจิชูจ่ายประเดี๋ยวอาลงอุทูเอจิสุดเรามาเร่เมื่อลาป้าวเน่พิสงยามาด้วย